ျမတို့ခေါ်တဲ့ခါမှာခရစ်ယာန်ဖြစ်ဖို့ပဲခေါ်တာမဟုတ်ပါခရစ်တော်ရဲ့နောက်ကိုလိုက်တဲ့သူတွေဖြစ်ဖို့ခေါ်တယ်အဲ့တော့ဒီအရာကကျမတို့ဘလို့ကာလမျိုးအတွက်မှမဆိုကိုဗစ်ဖြစ်တဲ့ကာလမဖြစ်တဲ့ကာလအချိန်တိုင်းမှာကျမတို့ဒီဆက်လက်ပြီးတပည့်တော်ဖြစ်ဖို့လိုတယ် hallelujah အခရစ်တော်ရဲ့တပည့်တော်ဆိုတာကခရစ်တော်ရဲ့နှလုံးသားနဲ့သွာလာတော်သူတွေဖြစ်တယ်အာမင်ခရစ်တော်ရဲ့နှလုံးသားနဲ့ခရစ်တော်ရဲ့နှလုံးသားဘလို့နှလုံးသားလဲအမြဲတမ်းတောက်လောင်နေတဲ့နှလုံးသားဖြစ်တယ် hallelujah ခရစ်တော်ကပြည့်တနာတွေကြောင့်စိတ်တကြတဲ့သူမဟုတ်ကျမတို့တွေလည်းပြည့်တနာတွေကြောင့်စိတ်တကြတဲ့သူတွေမဖြစ်ဖို့လိုတယ်ပြည့်တနာတွေကြောင့်မို့လို့ဖခင်ရဲ့အမှုတော်မဆောင်နိုင်တော့တဲ့သူမဟုတ်ကျမတို့လည်းပြည့်တနာတွေကြောင့်မို့လို့ဧဝံဂေလိမဟောတော့ဘူးငါတော်ပြီးဖခင်နဲ့ပတ်သက်ပြီးငါမလုပ်ချင်တော့ငါကျမ်းစာမဖတ်ချင်တော့ငါစုမတောင်းချင်တော့ဘူးဆိုပြီးကျမတို့လုပ်ဖို့ရန်တော့မဟုတ်ပါဘူးအာမင်ဘာဖြစ်လို့လဲကျမတို့ကခရစ်တော်ရဲ့တပည့်တော်တွေဖြစ်တဲ့အတွက်ဆက်လက်ပြီးတော့တောက်လောင်ဖို့ရန်တော့လိုတယ်ဒီလိုကာလမျိုးမှာကျမတို့ဆက်လက်ပြီးတောက်လောင်နေတပည့်တော်တွေဖြစ်အောင်အဲ့ဒီသူတွေကဒါလေး노ထမှုအသိဆောင်တဲ့သူတွေဖြစ်တယ်ကျမတို့ရဲ့ဆန္ဒကျမတို့အသင်းတော်ရဲ့ဆန္ဒတပည့်တော်မွေးထုတ်ဖို့တပည့်တော်ဆိုတဲ့ဘလို့ကာလမျိုးမှမဆိုဖျားအတွက်အသက်ရှင်မဲ့သူတွေဘလို့ကာလမျိုးမှမဆို노ထမှုတဲ့စိတ်အားကြီးတဲ့သူတွေ hallelujah အခြေအနေတွေပြောင်းသွားပြီမဲ့ဖျားသခင်ကဒီဖျားသခင်ပဲဖြစ်တယ်ယခင်ကတက်ဆွမ်းနိုင်တဲ့ဖျားသခင်လည်းအခုကာလမှာလည်းသူ့ရဲ့နီးလန်းနေနဲ့မတူတဲ့နီးလန်းနဲ့အရင်ကတော့တူချင်မှတူလိမ့်မယ်ဒါပေမဲ့သေချာတယ်မတူတဲ့နီးလန်းနေနဲ့သူ့ရဲ့နိုင်ငံတော်သူ့ရဲ့အေးဝင်ဂေလိတရားသူ့ရဲ့ဘုန်းတော်ကိုဆက်လက်ပြီးတော့ကျယ်ပြန့်စေမယ့်ဖျားသခင်ဖြစ်တယ် hallelujah အာမင်အဲ့ကျွန်မတို့ဒီဆက်လက်ပြီးတော့အဲ့ဒီစိတ်အားကြီးနေတဲ့သူတွေဖြစ်ဖို့လိုတယ်အာမင်ကျွန်မတို့အဲ့ဒီအတွက်အသင်းတော်အနေနဲ့လည်းဆက်လက်ပြီးဆူတောင်းနေတယ်အသင်းတော်အနေနဲ့လည်းစိတ်အားကြီးနေတာဖြစ်တယ်မိတ်ဆွေတွေလည်းပဲအဲ့ဒီထဲမှာပါဝင်လာဖို့ရန်အတွက်လိုတယ်ဘာကြောင့်လဲတရားဟောရချမ်းခန်းကြီး၄အငယ်၂၄မှာဒီလိုပြောတယ်ကျွန်မဒီနေ့ဟောမိတ်တော့ဘတ်တော့ခေါင်းစရာဒီတည်းကနေဖြစ်တယ်တရားဟောရချမ်းခန်းကြီးလေးအငယ်24အားလုံးတူတူကဖတ်ရအောင်တွေ့ပြီဆိုရင်1 2 3အကြောင်းမူကားသင်တို့၏ဖျားခင်သာရဖျားသည်လောင်တော်မီအပြစ်ရှိသည်ဟုယုံလွယ်သောဖျားဖြစ်တော်မူ၏အာမင်ဒီမှာဗာပြောလေ Your God is all consuming fire သင်၏ဖျားခင်သာရဖျားသည်လောင်တော်မီဖြစ်တော်မူ၏ဖျားသခင်ကိုမီးနဲ့နှိုင်းထားတယ်ဖျားခင်သည်မီးဖြစ်တယ်ဖယားကင်ကကျမတို့တန်ရှင်သောဝိညာဉ်တော်လို့ပြောရခါမှာလေဖြစ်နိုင်တဲ့ချိန်တွေရှိတယ်မိုးဖြစ်နိုင်တဲ့ချိန်တွေရှိတယ်ရေဖြစ်နိုင်တဲ့ချိန်တွေရှိတယ်ဒါပေမဲ့ဒီနေရာမှာဖယားကင်ကိုဘာနဲ့ခိုင်းလဲသာရဖယားသည်လောင်သောမီးဖြစ်တော်မူ၏ဖယားကင်သည်မီးဖြစ်တယ်အာမင်မီးဆိုတဲ့ဂုဏ်သတ္တိကဘာလဲအလွန်ပြင်းထန်တဲ့ energy အလွန်ပြင်းထန်တဲ့ဆိုရင်တခုဖြစ်တယ်ဒီလိုပဲကျမတို့ရဲ့ဖျားခင်သည်အလွန်ပြင်းပြတဲ့နှလုံးသားပိုင်ရှင်ဖြစ်တယ်ကျမတို့ဒီလေဒီလိုကာလမျိုးမှာပြင်းပြတဲ့နှလုံးသားနဲ့သွာလာဖို့ရန်အတွက်လိုတယ်ဘာဖြစ်လို့လဲကျမတို့ဖျားခင်ကလောင်သောမီးဖြစ်တယ်အာမင်အဲ့တော့သူ့ရဲ့အကြောင်းကိုကျမတို့နောက်ထပ်တနေ့ဒန်ယေလအနာဂတ်ကျမ်းအခန်းကြီး30အငယ်6မှာလည်းမြင်ရတယ်ဖျားခင်ကိုယေရှုခရစ်တော်ကိုဒီနေရာမှာတော့ယေရှုခရစ်တော်ကိုပြောထားတာဖြစ်တယ်ကျမနဲ့အတူဖတ်ကြည့်အောင်သူ၏ကိုယ်သည်ကြောက်မြက်ရွေးကဲ့သို့ဖြစ်သူ၏မျက်နာသည်လည်းလျှက်စစ်ကဲ့သို့ထင်သူ့မျက်စိသည်လည်းမီးခွက်ကဲ့သို့ဖြစ်သူ့ခြေလက်တို့သည်ဥတ္တောကျေဝအယောင်ဆင်းရှိဤသူစကားတန်ဤများစွာသောလူစုအတန်နှင့်တူဤယေရှုခရစ်တော်ကိုဒန်ယေလကကြိုတင်ပြီးတော့သူ prophetic vision မှာမြင်ရတဲ့အရာဘာဖြစ်လဲသူ့ရဲ့မျက်စိကမီးခွက်ကဲ့သို့ဖြစ်တယ် hallelujah ဗျာရေးကျမ်းမှာလေကျမတို့ကြည့်မယ်ဆိုလို့ရှိရင်အသင်းတော်ခုနပါပထမဦးဆုံးအေဖက်အသင်းတော်ကိုမိတ်ဆက်တဲ့အခါမှာလေဖခင်ယေရှုခရစ်တော်ကမီးနဲ့သူခိုင်းနိုင်ပြီးတော့မိတ်ဆက်ထားတယ်ဘာဖြစ်လို့ဖခင်ကိုမီးနဲ့ခိုင်းနိုင်တာလဲဒီနေ့မှာကျမဒီလောင်သောမီးအကြောင်းကိုဝေငှချင်တယ်ကျမတို့ရဲ့ဖျားခင်သည်မီးကဲ့သို့ဖျားခင်သည် all consuming ဖျားလောင်သောမီးဖြစ်တယ် hallelujah အာမင်အဲ့တော့သူကိုယ်တိုင်ကလောင်သောမီးဖြစ်တယ်လို့ကျမတို့ကိုလည်းသူ့ရဲ့လောင်သောမီးနဲ့ဗတ္တိဇံပေးမယ်လို့ပြောတယ်ဗတ္တိဇံဆရာယောဟန်ကသူ့ရဲ့တပည့်တွေကိုပြောတယ်ငါမင်းတို့ကိုရေ၌ပဲဗတ္တိဇံပေးတာဒါပေမဲ့ငါရဲ့နောက်မှာကြွလာမယ့်သူကပေးမှာဗတ္တိဇံပေးမယ်လေကျမနဲ့အတူဖတ်ကြည့်အောင်မဿဲခရစ်ဝင်ခန်းကြီး3အငယ်17မှာငါသည်နောင်တအဖို့အလို့ငါသင်တို့ကိုရေနှစ်ဗတ္တိဇံပေး၏ငါနောက်ကြွလာသောသူသည်ငါထက်တဆွမ်းနိုင်၏ထိုသူ၏ခြေနင်းတော်ကိုများစောင့်ခြင်းကငါမထိုက်ထိုသူသည်တန်ရှင်သောဝိညာဉ်တော်နှင့်၎င်းမီးနှင့်၎င်းသင်တို့ကိုဗတ္တိဇံပေးမည်ဟာလေလုယာဖခင်သခင်သည်လောင်တော်မူဖခင်သခင်သည်အလွန် passionate ဖြစ်တယ်ဖခင်သခင်သည်အလွန်ပြင်းထန်တဲ့ energy ဖြစ်တယ်ဖခင်သခင်သည်အလွန်ပြင်းပြတဲ့နှလုံးသားရှိတဲ့ဖခင်အချိန်
ိန်တိုင်းမှာ hallelujah သူ့ရဲ့နှလုံးသားကလူတွေအတွက်တောက်လောင်နေတယ်သူ့ရဲ့နှလုံးသားကဒီမြေကြီးမှာရှိနေတဲ့လူတွေအပေါ်မှာသူ့ရဲ့ကောင်းမြတ်ခြင်းနဲ့ထင်ရှားဖို့ရန်အတွက်တောက်လောင်နေတယ်ဒီအပြင်သူ့ရဲ့သားသမီးတွေဖြစ်တဲ့ကျမတို့ကိုလည်းထိုလောင်သောမီးနဲ့ဗတ္တိဇံပေးခြင်းနဲ့လောင်သောမီးနဲ့တို့ထိမယ်ပဲမပြောဘူးဗတ္တိဇံပေးမယ်လို့ပြောထားတယ်ဗတ္တိဇံဆိုတာဘာလဲအလုံးစုံနစ်မြုပ်ခြင်းဖြစ်တယ်ရေနဲ့ဗတ္တိဇံခံတဲ့အခါမှာမြင်ဘူးတယ်မဟုတ်လားရေထဲမှာလူကတကူလုံးနစ်သွားတာဖြစ်တယ်ဒီလိုပဲဖျားသခင်ကကျမတို့ကိုထုံမီးနဲ့ဗတ္တိဇံပေးခြင်းနဲ့တန်ရှင်သောဝိညာဉ်တော်နဲ့၎င်းတန်ရှင်သောဝိညာဉ်တော်အထဲမှာသင်ကိုဗတ္တိဇံပေးမယ်အဲ့ဒီအဲ့ကမ်မီးနဲ့၎င်းအဲ့ဒီမီးကဘာကိုပြောခြင်းတာလဲဒီနေ့ကျမတို့အထူးတကားကြည့်ရှုသွားမယ်ဖျားသခင်ဤမီး hallelujah အဲ့ဖျားရဲ့မီးကိုနော်ကျမတို့လောင်တဲ့အခါမှာလူတွေကဘာဖြစ်သွားသလဲဆိုတော့ကျမတို့ကြည့်ပြီးတော့ဖျားသခင်မီးကဘာကိုဆိုလိုသလဲဆိုတော့ကျမတို့အထူးတကားကြည့်သွားမှာဖြစ်တယ် hallelujah အာမင်အဲ့တော့ဖျားရဲ့မီးလောင်တဲ့လူတယောက်ယောဟန်ခုနကတော့လေကျမတို့သူ့အကြောင်းကိုကြည့်ခဲ့တယ်ဒီခုလေကျမနဲ့အတူရှင်ယောဟန်ခရစ်ဝင်ခန်းကြီး9အငယ်35မှာယေရှုကရှင်ယောဟန်ကိုဘယ်လိုလူလို့ပြောသလဲကျမနဲ့အတူကြည့်အောင်ရှင်ယောဟန်9အငယ်35မှာယောဟန်သည်ညှိထွန်း၍လင်းသောစီမီးဖြစ်၏သင်တို့သည်သူ၏အလင်း၌ခဏသာမွေ့လျောခြင်းကအလိုရှိကြ၏အာမင်အဲယောဟန်ကိုဘာဖြစ်ဖျားကခိုင်းနိုင်လဲဆိုစီမီးဖြစ်ခိုင်းနိုင်တယ်lamp အနေနဲ့အဲ့တော့အလုံးလေးစီမီးခွက်ကိုမြင်ဘူးတယ်မလားအဲ့ဒီမှာရှိတဲ့မီးတောက်အနေနဲ့ယောဟန်ကိုဖခင်ယေရှုခရစ်တော်ဖခင်ကခိုင်းနိုင်တယ်ယောဟန်ဒီလေပဲဖခင်သခင်ရဲ့မီးကူးဆက်ခြင်းခံရတော်သူဖြစ်တယ်သူကသူ့ရဲ့မိခင်အဲလိရှေဘရဲ့ဝမ်းထဲမှာခရီးကမင်းလေးတန်ရှင်သောဝိညာဉ်တော်နဲ့ပြည့်တော်သူသူကမီးနဲ့ပြည့်တော်သူဖြစ်တယ်အဲကြောင့်မလို့ तू မွေးဖွားလာပြီးတော့ तू အမှုတော်ဆောင်တဲ့အချိန်မှာအဲ့ဒီခက်ကဘာသာရေးဆရာတွေနဲ့လုံးဝမတူဘူး파리셰တွေနဲ့မတူဘူးဂျန်တက်ဆရာတွေနဲ့မတူဘူးအဲ့ဒီလူတွေအားလုံးကယောဟန်ကိုအံ့ဩရတယ် तू တရားဟောတဲ့အခါမှာအခွင့်အာဏာနဲ့ဟောတယ်နောင်တရကြလို့ဖျားသခင်နိုင်ငံတော်တည်လို့နေပြီနောင်တရကြလို့မိစစ်စဉ်းစားကြည့်ပါတင့်ကိုနောင်တရပါလို့လာပြောရင်တင်ကြိုက်မလားနော်အဲ့ဒီခေတ်မှာယောဟန်ရဲ့တရားဟောချက်ကအဲ့ဒီလိုဖြစ်တယ်ဖျားရဲ့နိုင်ငံတော်တည်လို့နေပြီနောင်တရကြလို့ဆိုပြီးအလွန်ပြက်သားတဲ့တရားကိုဟောတယ်သူဟာအဲ့ဒီခေတ်မှာဖျားသခင်ရဲ့ဂျေဇူးတော်ကိုသူဒီသိခွင့်ရတော်သူတကယ်တော့နောင်တရပြီဖျားစီပြန်လာရင်အဲ့လိုဖြစ်မယ်ဆိုတဲ့အရာကိုဘလို့သိနိုင်မလဲသူကတော့ဖရားရဲ့ကျေးဇူးတော်ကိုရှေးဥစွာသိဆောင်သွားတာဖြစ်တယ်ဖရားသခင်ရဲ့ဂယုနာတော်ကိုပြတ်တတော်သူဒါကြောင့်မလို့အဲ့ဒီခက်ကဘာသာရေးဆရာတွေကသူ့ကိုမကြိုက်ကြဘူးဘာသာရေးဆရာတွေကသူ့ကိုအံ့ဩကြတယ် Who is this guy ဒီကောင်ဘသူလဲနော်သူ့ကိုကြည့်ရငါတို့နဲ့လည်းမတူဘူး तू ဝတ်တဲ့ဝတ်ယုံကိုလည်းကြည့်ပါအောင်ကလကအုပ်ရဲ့တရင်နဲ့နော်ချုပ်ထားတဲ့ဝတ်ယုံနဲ့ကျိုင်းကောင်ကိုစားပြီးတော့နော်တိုးရဲကနေပြီးတော့လာတဲ့လူ तू ဟာတိုးရဲမှာနေတဲ့လူဖြစ်တယ်ပြတူသူ့ကိုဘယ်လိုမျိုးခိုင်းနိုင်တာလဲတောနိုင်ဟစ်ကျော်တော့သူရဲ့အတန်ဆိုတော့ပြောရမယ်ဆိုတော်တော်အတန်ကျဲတဲ့သဘောမှရှိရဲ့ဟစ်ကျော်ရဲဆိုခရဲဟောဟုတ်လားအဲ့တော့သူကအဲ့လို passionate ဖြစ်တယ်အဲ့ဒီခင်မှာရှိနေတဲ့ဘာသာရေးဆရာတွေကိုနော်တခါလေသူကအပြစ်တင်ပြီးဆုံးမတယ်အဲ့ဒီခင်မှာရှိနေတဲ့ရှင်ဘုရင် hero ကိုလည်းသူကဆုံးမတယ်သူဟာဘသူကိုမှမကြောက်ဘူးဖြစ်တယ်သူဟာလုံးလုံးမီးနဲ့ပြည့်နေတဲ့သူ hallelujah အာမင်သူပြောတဲ့စကားတွေကဖခင်သခင်ထံကနေလာတဲ့ revelation တွေဖခင်သခင်ကနှစ်ပေါင်းများစွာရှေ့မှာနှစ်400လောက်တိတ်ဆိတ်ရာကာလကြီးကိုလူတွေကဖျက်ဆီးခဲ့ပြီးအဲ့ဒီကာလမှာရုတ်တရက်ယောဟန်ဆိုတဲ့ prophet ပေါ်လာပြီးတော့သူ့ရဲ့စကားတန်အဲ့ဒီခေတ်အတွက်မီးတောက်ကဲတို့ဖြစ်လာခဲ့တယ်။ hallelujah hallelujah ယောဟန်ဟာအဲ့ဒီပြင်ဘာလုပ်ပေးလဲ?ယေရှုခရစ်တော်ကိုလူတွေကိုမိတ်ဆက်ပေးတယ်။ဤသူရဲ့ချင်းနင်းကြိုးကိုများဖြည့်ခြင်းကငါမထိုက်တန်ဘူးဆိုပြီးတော့ယေရှုကဖျားသားဖြစ်ကြောင်းကိုလောကလူသားတွေရှေ့မှာပြသခဲ့တယ်။ hallelujah အာမင်ဒီမှာကျွန်မကြည့်စေချင်တယ်ဖခင်ရဲ့မင်းနဲ့ပြေဝတဲ့လူတယောက်ရဲ့အသက်တာဘလို့အသက်တာမျိုးလဲဖခင်အတွက်တောက်လောင်ပြီးတော့အမှုတော်ဆောင်နေတယ်ဖခင်ရဲ့ကောင်းမြတ်ခြင်းကိုကြားပြောတယ်နောင်တရကြလို့ဖခင်သခင်တန်ကိုလူတွေကိုပြန်လာဖို့ရန်အတွက်ဆွဲခေါ်နေတယ် hallelujah အာမင်အဲ့ဒီပြင်ဖခင်ရဲ့မင်းနဲ့ပြည့်တဲ့လူကလူတွေကိုယေရှုခရစ်တော်ကိုမိတ်ဆက်ပေးတယ်အာမင်ဖခင်ရဲ့မြစ်တာနဲ့ပြည့်တဲ့အတွက်မကြောက်မရွံ့မဲလူတွေကိုဖခင်သခင်ရဲ့ဧဝံဂေလိစကားနဲ့မိတ်ဆက်ပေးတာဖြစ်တယ်။အာမင်အဲ့တော့ तू ပဲမဟုတ်ဘူး तू နော် तू မိတ်ဆက်ပေးတဲ့ယေရှုခရစ်တော်ယေရှုကတော့ဖခင်သားယေရှုဒီမြေကြီးကိုလာတဲ့အခါမှာလေ
မီးနဲ့အမှုတော်ဆောင်ခဲ့တယ်။အားလုံးလည်းယေရှုခရစ်တော်ရဲ့အမှုတော်ဆောင်ခြင်းကိုသတိထားမိမှာပါ။ရှောဟန်နော်ကျမတို့ရှောဟန်ခရစ်ဝင်ဝင်ကြီးကြီးမဿဲမာကုလူကာယောဟန်ဒီခရစ်ဝင်တန်းနေအားလုံးမှာယေရှုဟာမီးတောက်အနေနဲ့မြေကြီးပေါ်မှာအမှုတော်ဆောင်ခဲ့တယ်ဆိုတာကျမတို့မြင်ရတယ်။သူ့ကိုရှောဟန်ခရစ်ဝင်ခန်းကြီးတဲ့အငယ်၄၅မှာမိတ်ဆက်ခရဲကပင်လေဘလို့မိတ်ဆက်လဲဆိုရင်နှုတ်ကပတ်တော်၌အသက်ရှိထိုအသက်ဒီလေလူတို့၏အလင်းဖြစ်၏ဟာလေလုယာဖခင်ကိုမိတ်ဆက်တဲ့အခါမှာသူ့ကိုအလင်းအနေနဲ့မိတ်ဆက်တယ်ယောဟန်မိတ်ဆက်တဲ့အခါမှာလေစီမီးအနေနဲ့မိတ်ဆက်တယ်ကျမတို့ခုနကဖခင်တရားဟောရကျမလေးသာရဖခင်သည်လောင်တော်မီးဖြစ်တော်မူတယ်ဘာကြောင့်မလို့ဒီအရာနဲ့ဖခင်ကိုခိုင်းနိုင်ရတာလဲဖခင်ကမီးတောက်ကြီးတောက်လို့ပြောချင်တာမဟုတ်ခိုင်းနိုင်တာဖြစ်တယ်ဘာကြောင့်မလို့လဲယေရှုကမြေကြီးမှာအမှုတော်ဆောင်တဲ့အခါမှာမီးကဲ့သို့အမှုတော်ဆောင်ခဲ့တာဖြစ်တယ်ယေရှုကသူတွားလေရအရရက်တိုင်းမှာသူတွားတဲ့မြို့တိုင်းမြို့တိုင်းမှာနမိတ်လက္ခဏာတွေဖြစ်တယ်အဲ့ဒီတော့ကြောင့်မလို့မြို့မှာရှိတဲ့လူတွေအားလုံးကယေရှုလာပြီဆိုရင်အုပ်အုပ်ချက်ချက်နဲ့တခါတွေဝိုင်းပြီးတော့နော်ယေရှုစီကနေလာတဲ့ဖခင်ရဲ့ကောင်းမြတ်ခြင်းကျမ်းမာစေခြင်းတကိုးတော်ကိုလူတွေကစာငတ်ကြရတယ်ဟာလေလုယာအာမင်ယေရှုကအရိကမလူတွေကိုနှုတ်ကပတ်တော်ဟောတယ်ဟောတဲ့အခါမှာသူတို့ရဲ့နှလုံးသားထဲမှာတန်လျက်နဲ့ထိုးတယ်လို့ပဲတခါတွေဖခင်ရဲ့စကားပြောခြင်းတိုက်ရိုက်ခံစားရကြတယ်ဝါဟာလေလုယာအဲ့ဒါမီးနဲ့ယေရှုရဲ့အမှုတော်ဆောင်ခြင်းဖြစ်တယ်အာမင်ယေရှုကဖခင်ရဲ့ကောင်းမြတ်ခြင်းဖခင်သခင်ရဲ့ချစ်ခြင်းမြတ်တာနဲ့လူတွေကိုအမှုဆောင်ခဲ့တယ်မိတ်ဆွေသိလားဖခင်ရဲ့မီးဆိုတာဖခင်ရဲ့ကောင်းမြတ်ခြင်းဖခင်ရဲ့ချစ်ခြင်းမြတ်တာဖြစ်တယ်ဒီရာကိုရှောလမုန်တခြင်းခန်းကြီးရှေ့အငယ်6ခုမှာဒီလိုပြောတယ်ကျမကိုကိုရိုဤနှလုံးပေါ်မှာတစိတ်ခတ်တော်မူပါလက်ယုံတော်ပေါ်မှာတစိတ်ခတ်တော်မူပါအကြောင်းမူကားမြတ်တာသည်တေခြင်းနှင့်အမျှတကိုးကြီးပါ၏ခင်မိုးကိုမယုံသောစိတ်သည်မရဏနိုင်ငံနှင့်အမျှခတ်ထံပါ၏သူဤအရှိန်သည်သူဤအရှိန်ဆိုဘာကိုပြောခြင်းလဲအထိုးမြတ်တာရဲ့အရှိန်ကိုပြောချင်တာဖြစ်တယ်။သူဤအရှိန်သည်မိအရှိန်လက်စအရှိန်ဖြစ်ပါ යි ။ဟာလေလုယာ။မြတ်တာရဲ့အရှိန်ဟာဘာနဲ့တူတယ်လို့ပြောလဲ။မိအရှိန်နဲ့တူတယ်လို့ပြောတယ်။အဲ့ဒီမိအရှိန်ကိုတို့ရရလူများတို့သည်မြတ်တာကိုမသက်နိုင်။မြေရတို့သည်မလွမ်းမိုးနိုင်။ဟာလေလုယာအဲ့ဒီမီးဟာတက်လို့မရတဲ့မီးလွှမ်းမိုးလို့မရတဲ့မီးဖြစ်တယ်မြစ်တာမီးလူဒီမိမိအိမ်၌ရှိသမျှသောပစ္စည်းအဥ္စာတို့ကိုမြစ်တာဖို့ပေးခြင်းတော်လေအလွန်တရာမထီမဲမြပြုခြင်းကိုခံရလိမ့်မယ်အဲ့တော့ဒီမှာဗာမရသလဲဆိုတော့ယေရှုခရစ်တော်ရဲ့မြစ်တာရှောလမုန်သခင်မှာခရေကပင်လင်ရှောလမုန်မင်းကြီးကထည့်ပြီးတော့ရေးသားထားတာဖြစ်တယ်ဗာပြောလေဖခင်ရဲ့မြစ်တာဟာသေခြင်းနဲ့အမျှတကိုးကြီးတယ်အဲ့ဒီမြစ်တာဟာမီးအရှိန်လိုပဲအဲ့တော့ဖခင်ရဲ့မီးလို့ပြောရင်ဟဟလား fire fall down အလုံးစိုးတဲ့ခါမှာအချို့ကလည်းအလန့်နေနော် fire ငါပေါ်ကြလာလို့ရှင်မီးလောင်သွားရင်ကောင်းဘယ်သူကကိုယ့်ရဲ့အိမ်မီးလောင်တာကြိုက်လဲနော်မီးလောင်နေဆိုအလုံးကကြောက်ကြတာကြီးပဲဟုတ်လားအမေကျမတို့ဘာကြောင့်မလို့ခရိယန်တွေကဝိညာဉ်တော်မီးစင်သက်တော်မူပါလို့ကျမတို့ဘာလို့သချင်းဆိုလဲအဲ့ဒီမီးဆိုတာကြောက်စရာကောင်းတာမဟုတ်ဘူးအဲ့ဒီမီးကချစ်ချင်းမြစ်တာမီးဖြစ်တယ်ဖခင်ရဲ့နှလုံးသားကမီးတောက်နေတယ်။ဖခင်ရဲ့နှလုံးသားကိုဘေးအရာကမှမရက်တတ်နိုင်ဘလောက်ထိတောင်ပြင်းထန်လဲဆိုဖခင်ရဲ့နှလုံးသားကဘလောက်ထိတောင်မှပြင်းထန်တဲ့နှလုံးသားလဲဖခင်ကတင်တဲ့ဘလောက်ထိ passionate ဖြစ်တယ်လဲဆိုမီးနဲ့ခိုင်းနိုင်ထားတယ်။ဘလောက်ထိ passionate ဖြစ်လဲဆိုလို့ရှိရင်အဲ့ဒီမီးကိုသေခြင်းနဲ့အမျှခတ်ထန်တယ်လို့ပြောတယ်။ဒါကြောင့်ယေရှုကမြေကြီးကိုလာတဲ့အခါမှာသေခြင်းကိုသွားခဲ့တာ။ဘာလို့လဲဆိုသူ့ရဲ့မြတ်တာကသေခြင်းကိုတောင်သွားဖို့ရန်အတွက်ဆန္ဒရှိတယ်။သေခြင်းနဲ့အမျှခတ်ထန်တယ်လို့ပြောတယ်။သူ့ရဲ့အရှိန်ကမီးအရှိန်ကဲ့သို့ဖြစ်တယ်။အဲ့ဒီမီးပုံမှန်အပြင်မီးကိုဘာနိုင်လဲဆိုရေရနိုင်တယ်ဟုတ်လား။ကျမတို့နော်အိမ်နေမီးလောင်တဲ့အခါမီးသက်ကားတွေကရေနဲ့ထိုးပြီးတော့ပတ်ပြန်လိုက်တဲ့အခါမီးတွေအကုန်သေသွားတယ်ဘလောက်အရှိန်ကြီးတဲ့အရာပဲဖြစ်ဖြစ်ဥမာမြင့်ရေလိုမျိုးဟာဆိုရင်တော့သေချာပေါ့နော်ဘလောက်ကြီးတဲ့အရှိန်ရှိတဲ့မီးတောက်ပဲဖြစ်ဖြစ်တတ်နိုင်တယ်ဒါပေမဲ့ဒီချမ်းစာမှာဘာပြောထားလဲဆိုလို့ရှင်မြင့်ရေတို့ဒီအဲ့ဒီမီးကိုမလွှမ်းနိုင်ဘူးဖခင်ရဲ့နှလုံးသားရဲ့မီးတောက်သင်နဲ့ကျမကိုချစ်တဲ့နှလုံးသားရဲ့မီးတောက်ကိုဘေးအရာကမှမလွှမ်းနိုင်ဘူးဖြစ်တယ်ဟာလေလုယာသေခြင်းကိုယေရှုသွားရလောက်တဲ့အထိဒါကြောင့်မလို့ယောဟန်ခန်းကြီး3အငယ်16မှာပြောတယ်။ဘာပြောလဲ။ဖခင်တကယ်လောကသားတွေကိုချစ်တဲ့အတွက်ကြောင့်မလို့ယုံကြည်သောသူအပေါင်းတို့ဒီပျက်စီးခြင်းတို့မရောက်စေခြင်းကထာဝရအသက်ကို
ရစေခြင်းကဖယားခင်သည်မိမိ၌တပါးတော်သားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏အာမင်ဖယားခင်သည်လောကသားတွေကိုကယ်တင်တာသေခြင်းကိုသွားရလောက်တဲ့အထိသူ့ရဲ့မိတော့ကိုဘေးအရာကမှမတက်နိုင်တာသူတင့်ကိုသိချစ်လို့ဖြစ်တယ်ဟာလေလုယာအဲ့ဒါသူ့ရဲ့ချစ်ချင်းမြတ်တာမိအဲ့ဒီမိဟာသူ့ရဲ့အထဲထဲမှာလောင်နေတာဖြစ်တဲ့အတွက်သူ့ရဲ့သားသမီးတွေဖြစ်သူ့ရဲ့တပည့်တော်တွေဖြစ်တဲ့သင်တဲ့ကျမအသက်တာထဲမှာလေသူဟာလောင်စီမယ်ဒါကြောင့်မလို့ယောဟန်ကပြောတယ်ယောဟန်ကပြောတယ်ငါကသင်တို့ကိုရေနဲ့ပဋိဇံပေးတယ်ဒါပေမဲ့ငါနောက်ကြွလာတဲ့သူကသင်ရှင်သောဝိညာဉ်တော်နဲ့၎င်းမင်းနဲ့၎င်းဝိညာဉ်တော်နဲ့ပရိသန်ပေးပြီးမပြီးတော့ဘူးသူကမီးနဲ့လေကောင်အဲ့ဒီမီးကဘာလဲဖယားသခင်ရဲ့နှလုံးသားဖယားသခင်ရဲ့ချစ်ချင်းမြတ်တာဟာလေလုယာယေရှုခရစ်တော်ကအဲ့ဒီမီးရှိတဲ့အတွက်ကြောင့်မို့လို့သူဟာလောကကြီးကိုစင်ကြွလာတယ်ယောဂခံစားရတဲ့လူတွေကိုကျမ်းမာစေတယ်တည်တဲ့သူတွေကိုထမြောက်စေတယ်နူနာဆွဲတဲ့သူတွေကိုလွတ်မြောက်စေတယ်ကျမ်းမာစေတယ်ဒါရင်နာမကတည်းယေရှုခရစ်တော်ပြားတည်ခြင်းအထင်တိုင်အောင်သွားခေတာဖြစ်တယ်။ဘာကြောင့်လဲဆိုတော့အဲ့ဒီဖယားသခင်ရဲ့မီးတောက်နေတဲ့နှလုံးသားကိုသူရလို့ဖြစ်တယ်။ဟာလေလုယာ။ဒီနေ့ကျမတို့ကလည်းအဲ့ဒီမီးနဲ့သူဟာလောင်ကျွမ်းပေးခြင်းနဲ့သူ့ရဲ့မြတ်တာဟာအလွန်ကြီးမားတဲ့အတွက်မိတ်ဆွေဒီခုနတုန်းကရှောလမုန်တခြင်းကိုကျမခဏလောက်ပြန်သွားခြင်းနဲ့ရှောလမုန်တခြင်းမှာကျမတို့ကြည့်ကြည့်ပါမြတ်တာဟာတည်ခြင်းနဲ့အမျှခတ်ထန်တယ်လို့ပြောမရဏနိုင်ငံနဲ့အမျှခတ်ထန်တယ်သူ့ရဲ့အရှိန်ဒီမီးအရှိန်လျှက်စစ်အရှိန်ဖြစ်တယ်ဒီမှာဟောခင်မုန်းကိုမယုံသောစိတ်ဆိုရ jealousy ကိုပြောချင်တာဖြစ်တယ်အဲ့ဖယားကကျမတို့ကိုချစ်တဲ့အခါမှာလေ jealousy ဖြစ်တယ်ကျမတို့နဲ့ပတ်သက်ပြီးတော့သူဟာအလွန် jealous ဖြစ်တယ်ဒါကြောင့်မို့လဲပြည့်ညတ်တော်၁၀ပါးမှာပြောတယ်ငါတင်လိုက်အပြစ်ရှိသည်ဟုယုံလွယ်သောဖယားတဲ့နော်အဲ့လိုပြောလို့အပြစ်လိုက်ရှာတဲ့ဖယားလို့ဆိုလို့တာမဟုတ်အပြစ်ရှိရလို့ယုံလွယ်လေဆိုတာအင်္ဂလိပ်လိုတော့ I am jealous God လို့ပြောတယ်ပြောရမယ်ဆိုရင် तू ကကျမတို့ကိုတိတ်ချစ်တဲ့အတွက်ကြောင့်မလို့ကျမတို့ ਨੇ ပတ်သက်ပြီးအလုံးစုံလိုချင်တဲ့ဖယားဖြစ်တယ် hallelujah အာမင်အဲ့ကျမတို့ဘာနဲ့တူလဲဆိုရင်လင်မယားနှစ်ယောက်လိုပဲဟုတ်လားဟာလင်မယားနှစ်ယောက်အိမ်အောင်ကြပြီးတဲ့အခါမှာဟာခင်ပွန်းတယ်ကသူ့ရဲ့မိန်းမအချားယောက်ျားနဲ့ဖောက်ပြန်တာလုံးဝမလိုလားဘူးဖြစ်တယ်ဟုတ်လားမဟုတ်ဘူးလားအိမ်အောင်ရှိရဲ့ယောက်ျားများအာမင်ထူပေးပါကွန်မန့်ပါနော်တေချာပေါက်ပဲနော်အာဘာလို့လဲနော်ကိုကိုလည်းချစ်တယ်မောင်မောင်လည်းချစ်တယ်လို့လို့ရလားမရဘူးဘာဖြစ်လို့လဲအဲ့ဒါချစ်ချင်းမြတ်တာရဲ့တောင်းဆိုမှုဖြစ်တယ်ဖခင်ကလည်းကျမတို့ကိုတိတ်ချစ်တာဖြစ်တဲ့အတွက်ကြောင့်ကျမတို့ကိုသူ့အတွက်လုံးလုံးဖြစ်ဖို့ရန်အတွက်တောင်းဆိုတယ်အာမင်Hallelujah. ဟာကျမတို့ကဖခင်သခင်ကိုရောကိုလည်းချစ်တယ်ကျွန်တော်လောကကိုလည်းချစ်တယ်လို့ကျမတို့သွားလှုပ်လို့မရဘူးဖခင်သခင်ဟာသူ့ရဲ့မြစ်တာဟာနှလုံးသားမီးနဲ့တောက်နေတာဖြစ်တဲ့အတွက်တင့်ကိုကယ်ဖို့ရန်အတွက်သူဒီတေခြင်းကိုသွားဖို့ရန်လဲဝမလေးဘူးဖြစ်တယ်ဒီလိုပဲတင့်ကိုကယ်တဲ့ခါမှလည်းတင့်ကိုတစိတ်တစ်ပိုင်းမဲ့လိုချင်တာမဟုတ်တင့်ရဲ့အလုံးစုံကိုလိုချင်တယ် Hallelujah တင့်နှလုံးသားတစ်ခုလုံးကိုလိုချင်တယ်သူ့အတွက်လုံးလုံးအသက်ရှင်တဲ့အရာကိုလိုချင်တယ်ယေရှုခရစ်တော်ကဒါကြောင့်မလို့မြေကြီးကိုလာတဲ့အခါဖခင်အတွက်လုံးလုံးအသက်ရှင်တဲ့သူဖြစ်လာခဲ့တယ်ဖခင်ရဲ့ဇကားကိုလုံးလုံးနားထောင်ပြီးခမည်းတော်ရဲ့အလိုတော်ကိုအလုံးစုံဝန်ခံခဲ့တဲ့သူဖြစ်တယ်အာမင်အဲ့တော့ကျမတို့သိဖို့လိုတယ်ကျမတို့ရဲ့နှလုံးသားကဖခင်အတွက်လောင်ဖို့လိုအပ်တယ်ဖခင်အတွက်လုံးလုံးပေးဆက်ဖို့ပေးအပ်ဖို့ရန်အတွက်လိုအပ်တယ်အာမင်အဲ့တော့ကျမတို့ဒီဖယားနဲ့ပတ်သက်ပြီးတော့မလောင်ဘူးဆိုရင်တခါတည်းမှာမှားယွင်းစွာနဲ့လောင်တတ်တယ်။မပိုးလို့ပိုးလို့ကစိတ်အားကြီးတယ်။အခြားတို့စိတ်အားကြီးတာမဟုတ်ဖယားတို့စိတ်အားကြီးရ။ဒါပေမဲ့ तू ကမှားယွင်းစွာနဲ့လောင်နေတယ်။ဘာကြောင့်လဲဆိုတော့ तू ဖယားတို့ပဲစိတ်အားကြီးရ။ဖယားကိုကြတော့ तू မသိဘူး။ဖယားရဲ့နှလုံးသားကို तू မသိဘူး။လောင်နေတဲ့မီးနဲ့ပြည့်နေတဲ့ဖယားရဲ့နှလုံးသားကို तू မသိဘူး။ဖယားအတွက်တော့သူစိတ်အားကြီးတယ်။ဒီနေ့ကျမဒီနှုတ်ကပတ်တော်ဘာကြောင့်ဟောလဲဆိုရင်အချို့သောယုံကြည်သူတွေကဖယားအတွက်တော့စိတ်အားကြီးတယ်။ဒါပေမဲ့ဖယားရဲ့မီးအောင်မသိဘူး။ဖယားရဲ့
မေတ္တာမင်းကိုမသိဖခင်ရဲ့မေတ္တာမင်းရဲ့လောကသားတွေအတွက်ဘလောက်ဒီပြင်းထန်စွာလောင်နေလဲဆိုတော့ကျမတို့မသိကျမတို့ကျမတို့ရဲ့နော်စိတ်အားကြီးမှုဖခင်ကချစ်တယ်ငါဖခင်တော့လှုပ်ပေးမယ်ဆိုတာလောက်နေပဲပြီးသွားအဲ့ဒီမှာပဲကျမတို့ရက်နေလို့မရဖခင်ရဲ့နှလုံးသားကိုကျမတို့သိဖို့လိုအပ်တယ်အဲကြောင့်မလို့ပိုးလူကမှားနော်သူရှောလူဘွားတုံးကအမားတွေအများကြီးသူလှုပ်ခဲ့တယ်ခရီးရန်တွေကိုသူတတ်တယ်ထောင်ချတယ်ညင်မနှိပ်ဆက်တယ်အဲ့ဒါတွေဘာလို့လုပ်လဲဖခင်ရဲ့နာမနဲ့သူလုပ်တာဖခင်ကိုသူချစ်လို့နော်ဖခင်သခင်အတွက်ဆိုပြီးသူလုပ်တာဒါပေမဲ့ तू ဖခင်ကိုမသိဖခင်ရဲ့မိကို तू မသိတဲ့အတွက်အမားတွေလုပ်တယ်ဒီနေ့ကျမတို့လည်းတစ်ခါတည်းမှာဖခင်ကိုမသိတဲ့အတွက်အမားတွေလုပ်မြေဒီနေ့စတင်ပြီးတော့ဖခင်သခင်နှလုံးသားကိုသိဖို့ရန်အတွက်လာဖို့လိုအပ်ပြီအာမင်အဲ့ယေရှုနဲ့ပါရီရှဲတွေကြွားတာအဲ့ဒါဖြစ်တယ်ပါရီရှဲတွေလည်းဖခင်ကိုသိတယ်ဖခင်သခင်အတွက်စိတ်အားကြီးတယ်ကျန်းစာတို့စိတ်အားကြီးတယ်ဒါပေမဲ့သူတို့ကဖခင်ရဲ့နှလုံးသားကိုမသိဘူးဒါကြောင့်မလို့ဥပုံနဲ့မှာလူတွေနေမကောင်းတာသူကမချမ်းမစေရဘူးဘာလို့ဥပုံနဲ့မှာယေရှုကလူတွေကိုချမ်းမစေတာလဲဆိုပြီးစိတ်ဆိုးကြတာဖြစ်တယ်ဒါပေမဲ့ဖခင်ရဲ့နှလုံးသားကအမြဲတမ်းလောင်နေတယ်လူတွေကိုကဲ့တင်ဖို့ရန်အတွက်လောင်နေတယ်လူတွေကိုလွတ်မြောက်စေဖို့ရန်အတွက်လောင်နေတယ်ဖခင်ရဲ့နှလုံးသားသင်နဲ့တခမ်းနဲ့နေတဲ့လူကိုချမ်းမစေဖို့ရန်အတွက်လောင်နေတယ်သင်လုပ်ငန်းခွင်နေရလူတွေခရစ်တော်ကိုသိဖို့ရန်အတွက်လောင်နေတယ်သင်ပဝန်းကျင်ကမယုံကြည်သူတွေနိုင်ငံခြားသားတွေလူမျိုးမတူတဲ့လူတွေခရစ်တော်ကိုသိဖို့ရန်တော့ဖခင်ရဲ့နှလုံးသားကလောင်နေတယ်။ကျမတို့ဘာသာရေးစံစွာနဲ့ပဲဖခင်ကိုသိလို့မရအောင်ကျမတို့တစ်ခါတည်းမှာဖခင်သခင်ကိုသိတယ်ဖခင်ကိုချစ်တယ်ဒါပေမဲ့ဖခင်ရဲ့နှလုံးသားကိုကျမတို့မမြင်တတ်ဘူးဖခင်ရဲ့နှလုံးသားရဲ့လောင်နေတဲ့မိကကျမတို့ရဲ့နှလုံးသားမှာလာမလောင်နေဘူးအဲဒါဆိုရင်ပိုးလူလိုဖြစ်သွားလိမ့်မယ်အမားကြီးအတွက်တောက်လောင်နေလူဖြစ်သွားလိမ့်မယ်ပြောပေါ်ကအမားတွေတော့မတောက်လောင်ခြင်းမူအာမင်ဖခင်ရဲ့မိနဲ့ပဲတောက်လောင်ခြင်းနဲ့ဟာလေလုယာအာမင်အဲ့တော့ယေရှုကဒါကြောင့်မလို့ကျမတို့အတွက်အကောင်းဆုံးမြေကြီးမှာ example ပြခဲ့တဲ့သူဖြစ်တယ်သူမြေကြီးမှာလာတဲ့အချိန်မှာယေရှုကဖခင်ရဲ့နှလုံးသားရဲ့မိနဲ့လောင်နေတယ်ယေရှုကဖခင်ရဲ့နှလုံးသားရဲ့မိနဲ့အမှုတော်ဆောင်တယ်အဲ့ဒါကြောင့်လူတွေမြင်တဲ့အမြင်နဲ့ယေရှုမြင်တဲ့အမြင်လုံးဝမတူအဲ့ဒါကြောင့်လူတွေမြင်တဲ့အမြင်နဲ့ယောဟန်မြင်တဲ့အမြင်လုံးဝမတူယေရှုကလူတွေကိုမြင်တဲ့အခါဖခင်ရဲ့ချစ်ခြင်းမေတ္တာနဲ့မြင်တယ်။ဘာဖြစ်လို့လဲဖခင်ရဲ့နှလုံးသားကလောင်နေတဲ့မိဖြစ်တယ်။လူတယောက်ကိုတောင်မှစာတန်ရဲ့လက်ထဲကိုမပေးခြင်းဘူး။လူတယောက်ရဲ့ဝိညာဉ်ကိုမှအငယ်ဆုံးသောသူဖြစ်ဖြစ်မယ်။ပတ်စံမရှိတဲ့သူဖြစ်ဖြစ်မယ်။စင်ရတဲ့သူဖြစ်ဖြစ်မယ်။ပညာမတတ်တဲ့လူဖြစ်ဖြစ်မယ်။ဒါပေမဲ့အဲ့ဒီလူတယောက်ကိုမှစာတန်မနဲ့ကိုမပေးခြင်းဘူး။ဘာဖြစ်လို့လဲဖခင်ရဲ့နှလုံးသားကအလွန် jealous ဖြစ်တယ်။ဒါကြောင့်မို့ယေရှုကတည့်ရက်မှာရှမာရိမြို့ရောက်သွားတယ်။အိမ်မြို့မှာရောက်တဲ့အခါတပည့်တွေကတကယ်တော့အိမ်မြို့သိပ်မဝင်ခြင်း။ဒါပေမဲ့ယေရှုကတော့တက်တဲ့ကြီးဝင်သွားတယ်။ဘာလို့လဲဆိုရှမာရိမြို့ကဣသရေလလူတွေကအပေါင်းဖော်မလုပ်တဲ့လူမျိုးတွေဖြစ်တယ်။ရှမာရိလူမျိုးတွေကတကယ်တော့သူတို့ကဣသရေလလူတွေပါပဲ။ဒါပေမဲ့ဖက်ဆက်တွေပေါ့ပြောရမယ်ဆိုရင်သူတို့မျိုးမစစ်တဲ့လူတွေ။အဲ့တော့သူတို့ကိုနှိမ်နေဣသရေလလူတွေကစကားမပြောဘူးအပေါင်းဖော်တော့မလုပ်ဘူး။အမေမျိုးရောက်သွားတဲ့အခါမှာယေရှုဘုသူနဲ့တွေ့လဲဆိုတော့ရေရင်းမှာလာပြီးတော့ရေခတ်တဲ့ရှမာရိအမျိုးသမီးတယောက်နဲ့တွေ့သူနာမည်တော်မှမဖော်ပြထားပါဘူးအဲ့ရဲ့အမျိုးသမီးကယေရှုနဲ့တွေ့တဲ့အခါယေရှုကအဲ့ဒီလူရဲ့ဝိညာဉ်ကိုတန်ဖိုးထားတယ်ခမည်းတော်ဖခင်ရဲ့မေတ္တာနဲ့ယေရှုမြင်တယ်ခမည်းတော်ဖခင်ရဲ့ချစ်ခြင်းမေတ္တာနှလုံးသားယေရှုရဲ့နှလုံးသားဖြစ်တယ်အဲ့ဒီတော့ယေရှုကအဲ့ဒီအမျိုးသမီးရဲ့ဝိညာဉ်ကိုတင်ပိုက်ဖို့ရန်အတွက်ကြိုးစားတယ်ဘာလို့လဲအဲ့ဒီအမျိုးသမီးနဲ့စကားပြောတယ်ဆက်ကစားမှာတော့ဒီအမျိုးသမီးနဲ့သူနဲ့ပြောတဲ့အကြောင်းကဘာသာရေးအကြောင်းပါအော်သင်တို့ရဲ့ဖခင်ကနော်ဒီတောင်မှလာကိုးကွယ်ရမယ်လို့ပြောတယ်နော်ကျမတို့ဘိုးဘေးတွေကတော့နော်အဲဒီနေရာမှာကိုးကွယ်ရမယ်သင်တို့ဖခင်ကတော့ဒီယေရုရှလင်မှာကိုးကွယ်ရမယ်လို့ပြောတယ်နော်စသဖြင့်မော်နော် तू နဲ့ယေရှုနဲ့ပြောတဲ့အရာကJew တွေရဲ့ Judaism ဟာလား Tom Dan Sinla အကြောင်းတွေကိုသူတို့ဆွေးနွေးတယ်ဒီတွင်းကတော့ကျမတို့ရာကုတ်ပေးခဲ့တာကျမတို့ရဲ့ ancestor ကျမတို့ရဲ့နော်ရာကုတ်ကသူတို့အရင်တန်ဖိုးထားတဲ့လူဖြစ်တယ်အဲ့တော့သူတို့လူမျိုးရေးအကြောင်းပြောတယ်ဘာသာရေးအကြောင်းပြောတယ်ကျမတို့တော်တော်များများလှုပ်လေရှိတဲ့အရာဟုတ်လားလူမျိုးရေးအကြောင်းကျမတို့ပြောရတာဝါသနာပါတယ်ငါတို့မြန်မာလူမျိုးကဘယ်လိုမျိုးမျိုးငါတို့ကချင်ကဘယ်လိုငါတို့ကရင်ကဘယ်လိုနော်ငါတို့ဟဲ့လားရခိုင်ကဘယ်လိုစသဖြင့်ကျမတို့လူမျိုးရေးအကြောင်းပြောအပေါင်းအရင်တန်တန်ပြောတယ်ဒီအမျိုးသမီးနဲ့ယေရှုလည်းအဲ့ဒီလိုမျိုးအဆဆချင်းမှပြောနေတာနော်ပြီးတော့တော့ကျမတို့ဘာသာရေးအကြောင်းအိုးကျမတို့ဘာသာရေးအကြောင်းဆိုလို့ကျမတို့ပြောရတာဝါသနာပါတယ်ဟုတ်လားအဲ့တော့ဘယ်လိုလှူတာငါတို့ဘယ်လို
ပေးတာစသဖြင့်ကျွန်တော်ဘာသာရေးအကြောင်းပြောဒါပေမဲ့ယေရှုကအဲ့ဒီမှာမရက်တော့ဘာကြောင့်မလို့လဲဆိုယေရှုသိတယ်ခမီးတော်ရဲ့နှလုံးသားကသူ့ဝိညာဉ်ကိုဖျားနဲ့တွေ့ဖို့ရန်အတွက်ဆန္ဒရှိတယ်မိတ်ဆွေသိလားဖျားရဲ့ဆန္ဒကလူတွေဖျားနဲ့တွေ့ဖို့ရန်အတွက်ဆန္ဒရှိတယ်လူတွေဖျားကြောင့်သိသွားရုံမဟုတ်ဘူးဖျားနဲ့ encounter ဖြစ်ဖို့ဖျားကိုမျက်နှချင်းဆိုင်တွေ့ပြီးတော့ဖျားရဲ့မြစ်တာကိုခံစားရဖို့ရန်အတွက်ဖျားသခင်အလိုရှိတယ်အဲ့ယေရှုကဒီအမျိုးသမီးကိုအဲ့ဒီနေရာမှာပဲမထားခဲ့ဘူး။ဒီအဲ့ဒီအမျိုးသမီးနဲ့ဘာသာရေးလူမျိုးရေးကြောင့်ဆွေးနွေးတာမှာပဲမထားခဲ့ဘူး။အဲ့ဒီအမျိုးသမီးကိုဘာလုပ်လဲဆိုတော့ဖခင်ရဲ့မြစ်တာနဲ့မိတ်ဆက်ပေးတယ်။ဘာပြောလဲဆိုရင်အမျိုးသမီးကိုပြောတယ်။ငါမှသင်လိုနေတဲ့ယေရှုရဲ့။ဒါနဲ့အမျိုးသမီးကမင်းကဲလို့လိုချင်နေဆိုမင်းရဲ့ယောက်ျားကိုသွားခေါ်ပါတဲ့။အဲ့ဒီအမျိုးသမီးကပြောတယ်ကျမမှယောက်ျားမရှိဘူး။မင်းပြောတဲ့အတိုင်းမှန်နေတဲ့မင်းကလင်ငါးယောက်ပဲနေခဲ့ဘူးတဲ့အခုနေနေတဲ့သူကလည်းမင်းရဲ့ယောက်ျားမဟုတ်ဟာတကယ်တော့ဒီစကားကဒီအမျိုးသမီးအတွက်မှန်နေတယ် तू ရဲ့လို့ရအမှန်ဖြစ် तू ဖုံးကွယ်ထားတာဘသူမှယေရှုကိုလာမပြောပြပါဘူးဒါပေမဲ့တန်ရှင်သောဝိညာဉ်တော်ဖခင်ရဲ့ပေါ်ပြချက်ကြောင့်ဖြစ်တယ်ဒါပေမဲ့ယေရှုဒီအမျိုးသမီးကိုဒီစကားကိုပြောတဲ့အခါမှာစိတ်နာအောင် तू မပြောမှန်နေတယ်မင်းပြောတဲ့အတိုင်းမှန်တယ်မင်းယောက်ျား၅ယောက်ပဲနေခဲ့ဘူးတယ်အခုနေနေတဲ့သူကလည်းမင်းယောက်ျားမဟုတ်ဒီမျိုးသမီးမင်းနောင်တရပါမင်းတော်ဆိုးတဲ့အမျိုးသမီးပဲမင်းဘာလို့ဒီလိုလုပ်ရတာလဲလို့မပြောယေရှုသည်ဒီအမျိုးသမီးကိုသူ့ရဲ့အပြစ်ကိုညင်သာစွာနဲ့ပေါ်ပြတယ်ဆိုတာကျွန်တော်မြင်ရတယ်အဲ့ဒီနေရာမှာဒီအမျိုးသမီးသည်ယေရှုခရစ်တော်ဟာထူခြားသောသူဖျားစီကလာတဲ့သူဖျားသခင်ရဲ့ prophet ဖြစ်သူစပြီးတော့ယေရှုကိုမြင်သွားတယ် hallelujah hallelujah အဲ့ဒီမှာဒီမရက်လိုက်ပါယေရှုခရစ်တော်ကဆက်ပြီးတော့သူ့ကိုမိတ်ဆက်ပေးတယ်ဖျားသခင်ဟာနံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်တဲ့သူကိုရှာနေတယ်မင်းဟာအဲ့ဒီအတွေ့ရွေးချယ်ခြင်းခံရသောသူဖြစ်တယ်ဆိုတဲ့အရာယေရှုကငါကိုယ်တိုင်ကမေရှိယအဲ့ဒီမေရှိယမင်းရဲ့ရှေ့မှာပင်လေရောက်နေပြီအဲ့ဒီကိုးကွယ်ခြင်းတွေကိုမင်းလာလို့ရပြီဆိုပြီးဒီအမျိုးသမီးကိုဖခင်နဲ့တွေ့ဖို့ရမျက်နှချင်းဆိုင်တွေ့ဖို့ရအထီးသူဖိတ်ခေါ်ခဲ့တယ် hallelujah အာမင်ယေရှုရဲ့နှလုံးသားဟာလောင်နေတဲ့နှလုံးသားဖြစ်တယ် hallelujah ဖခင်ရဲ့ကောင်းမြတ်ခြင်းနဲ့အမှုတော်ဆောင်ဖို့နမိတ်လက္ခဏာမီးနဲ့အမှုတော်ဆောင်ဖို့ရအတွက်ယေရှုဟာအသင့်သင့်ရှိနေတယ်ဒီနေ့ကျမတို့ဘယ်နေရောကျမတို့ဒီလူတွေကိုအမှုတော်ဆောင်တဲ့အခါအပေါ်ရမယ်အမှုတော်ဆောင်သလားဒါမှမဟုတ်ဘုရားနဲ့လူတွေတွေ့တဲ့အထိဘုရားခင်ပေးတဲ့စုကြည်စုများနဲ့ဘုရားခင်ပေးတဲ့ဖွင့်ပြချက်များနဲ့လူတွေကိုဘုရားနဲ့နီးကပ်စေဖို့ရန်အတွက်ကျမတို့အမှုတော်ဆောင်သလားဘုရားခင်ကောင်းမြတ်ခြင်းနဲ့လူတွေတွေ့ရှိပါစေ hallelujah အမေဘာဖြစ်လို့လဲဘုရားရဲ့နှလုံးသားဟာသူ့ရဲ့ကောင်းမြတ်ခြင်းကိုပြသဖို့ရန်အတွက်လောင်နေတယ်ဘုရားရဲ့နှလုံးသားဟာလူတွေကိုသူချစ်တယ်ဆိုတဲ့အရာကိုပြဖို့ရန်အတွက်လောင်နေတယ်အဲ့ဒီလောင်နေတဲ့မီးဟာဒီအမျိုးသမီးရဲ့အထဲတွေကိုကုဆက်သွားတယ်မိတ်ဆွေသိလားမီးရဲ့အာသာချက်ကအမြဲတမ်းကုဆက်တယ်ကျမနဲ့အတူပြောပါဦးမီးကအမြဲတမ်းကုဆက်တယ်အမေယေရှုခရစ်တော်ဖခင်ရဲ့လောင်နေတဲ့မိရဒီအမျိုးသမီးတွေကိုကူးဆက်သွားတယ်။ဖခင်ရဲ့ချစ်ချင်းမြတ်တာကို तू အကြီးကျယ်ခံစားရတယ်။ဒါကြောင့် तू ဘာလုပ်လဲဆိုရွာတွေကို तू ပြေးသွားတယ်။ပြေးသွားပြီးရွာတွေကရှိတဲ့လူတွေကိုပြောတယ်။ငါ့ရဲ့အပြစ်တွေကိုဖော်ပြတဲ့ तू တွေ့ပြီဆိုပြီး तू ပြောတယ်။မိတ်ဆွေစဉ်းစားကြည့်တကယ်တော့ငါ့ရဲ့အပြစ်ကိုဖော်ပြတဲ့လူတွေ့ရဆိုတာဒါပြောလို့သိကောင်းတဲ့ကိစ္စကြီးမဟုတ်ဘူးဖြစ်တယ်။ဒါပေမဲ့ဒီအမျိုးသမီးကလေ तू ဖခင်ရဲ့ချစ်ချင်းမြတ်တာကိုခံစားရလွန်းလို့သူ့ရဲ့အပြစ်ကိုပေါ်ပြတာသူတစိတ်နာစရာမဟုတ်တခါတည်းမှာလူတွေဟာကျမတို့တွေကတော့သူတို့ကိုအပြစ်ပေါ်ပြတာစိတ်နာတာမဟုတ်ဒါပေမဲ့ကျမတို့ပြောတဲ့ပုံစံကသူတို့ကိုချစ်ပြီးပြောတာမဟုတ်တရားစင်ရင်ကျလို့ပြောတယ်ဆိုတာသိနေလို့စိတ်ဆိုးကြတာဖြစ်တယ်ကျမတို့ချစ်ချင်းမြတ်တာနဲ့လူတွေကိုပြောဆိုဆက်ဆံတတ်ဖို့တိတ်ကိုလိုအပ်တယ်အဲ့ဒီ tension တော့ဝိညာဉ်တော်ဖျားသည်တင့်ကိုမဆားပါစေအာမင်ဒီအမျိုးသမီးရအထားကြောင့်မလို့ဖခင်ရဲ့မြစ်တာကိုသူခံစားရတယ်ငါရဲ့အပြစ်တွေကိုအပြစ်မတင်မဲနဲ့ငါကိုခွင့်လွတ်ပေးမယ်လို့ပြောတယ်ငါကိုခွင့်လွတ်ပြီးငါကိုကိုးကွယ်ခြင်းတွေကိုလာဖို့ပြောတယ်ငါမေရှိယနဲ့တွေ့ခဲ့ပြီဆိုပြီးတော့သူဟာယွာတယွာလုံးမှာရှိတဲ့လူတွေကိုလိုက်ပြောတယ်မိတ်ဆွေဒါဟာသူ့အတွက်အပူအလုံးတစ်ခုပါပင်မန်းတဲ့အလုံးတစ်ခုပါတအိမ်ဝင်တအိမ်ထွက်လိုက်ပြောရတဲ့ကိစ္စနေပူကြောင်းတောင်ကြီးထဲမှာနေလေခင်းဖြစ်တဲ့အတွက်ကြောင့်ဘလောက်တော့ပင်မန်းလိမ့်မလဲဒါမဲ့သူ့ရဲ့နှလုံးသားထဲမှာဖခင်ရဲ့မီးနဲ့လောင်နေတဲ့အတွက်ဟာလေလုယာယေရှုကသူ့ကိုရွာထဲကလူတွေပြန်ခေါ်ပါလို့မပြောပါဘူးယေရှုကသူ့ကိုတွားပါအေဝင်ဂေလိဟောပါလို့မပြောပါဘူးဒါမဲ့အဲ့ဒီမီးရဲ့တောက်လောင်မှုကူးဆက်သွားတဲ့အခါမှာဒီနေ့မိတ်ဆွေတဲ့အဲ့ဒီမီးရပြီလား
ဒီနေ့ဖျားသခင်ရဲ့ချစ်ချင်းမြတ်တာမိကျမတို့လိုနေတာဖြစ်တယ်။လူတွေစီကိုပြန်လဲပြီးတော့ကူးဆက်စေဖို့လိုအပ်တယ်။အာမင်။အဲ့ဒီအမျိုးသမီးကလူတွေစီကိုပြန်ပြောတဲ့အခါလူတွေအားလုံးရဲ့နှလုံးသားကလည်းကူးဆက်ခြင်းခံစားရတယ်။လူတွေအားလုံးကဘာလို့လာလဲဆိုယေရှုရှိရဲ့မျိုးထိတ်ကိုထွက်လာပြီးတော့အားလုံးကယေရှုကိုပြောတယ်။ကိုရောကျွန်တော်တို့ရဲ့ယွာမှာနေပါဒီနေရာမှာဆက်ပြီးတော့အလုပ်လုပ်ပါကိုရောကိုကျွန်တော်တို့နေရာပေးပါတယ်ဆိုပြီးတော့အားလုံးကနေရာပေးကြတာဖြစ်တယ်ဟာလေလုယာဟာလေလုယာအာမင်မိတ်ဆွေကြည့်ကြည့်ပါဖခင်သခင်ဟာတောက်လောင်နေတဲ့သူတွေနဲ့ကြီးမားစွာအလုပ်လုပ်တယ်ကျွန်မတို့ရဲ့နှလုံးသားတွေဘလို့ကာလမျိုးမှာပဲဖြစ်ဖြစ်ဆက်လက်ပြီးတော့လောင်နေဖို့လိုတယ်ဖခင်သခင်ဟာသူ့ရဲ့နှလုံးသားရဲ့ယင်ခုန်တန်တိုင်းယင်ခုန်တန်တိုင်းကလောင်နေတယ်မင်းနဲ့ပြည့်နေတယ်အဲ့ဒီနှလုံးသားကိုကျွန်မတို့ကိုရစေခြင်းနဲ့အာမင်ကျွန်မတို့ဒီစိတ်တကြဖို့ရန်တော့မဟုတ်ဘူးဒီချိန်ကာလမှာကျွန်မတို့ရဲ့ဖခင်သခင်ချစ်ချင်းမြတ်တာမင်းနဲ့ကျမတို့ဒီဆက်လောင်ဖို့ရန်အတွက်ဖြစ်တယ်။အာမင်။ဒါပေမဲ့အဲ့ဒီမီးနဲ့ကိုတိုင်ကအရင်ဆုံးတို့ထီချင်းခံစားဖို့လိုတယ်။ကိုတိုင်အဲ့ဒီမီးနဲ့ experience ဖြစ်ဖို့လိုတယ်။ဖယားကင်းတင်ကိုချစ်တယ်ဆိုတဲ့အရာကိုတင်လုံးလုံးသိဖို့ရန်အတွက်လိုအပ်တယ်။အဲ့ဒါကြောင့်ဖယားရဲ့မျက်မှောက်တော်ရဲကိုလာပါ။ဒီအမျိုးသမီးကဘလို့လို့အဲ့ဒီမီးကူးဆက်ခြင်းခံရတာလေ။အဝေးကြီးမှာနေရင်တော့သူကူးဆက်ခြင်းခံရမှာမဟုတ်။ဒါပေမဲ့ယေရှုနဲ့သူမျက်နှာချင်းဆိုင်တွေ့လို့ဖြစ်တယ်။ hallelujah ။ဒီနေ့တင်လဲမယ်ယေရှုနဲ့တွေ့နိုင်တဲ့နေရာကိုလာမယ်ဆိုရင်မျက်မှောက်တော်ရဲကိုတင်လာမယ်ဆိုရင်မျက်မှောက်တော်ရဲမှာတင်နေရယူမယ်ယေရှုကိုတင်တိုက်ရိုက်စကားပြောမယ်ဆိုရင်ဖခင်ရဲ့မြစ်တာတင်အပေါ်မှာကူးဆက်လာမှာဖြစ်တယ်ဖခင်ရဲ့မြစ်တာတော့မိသင်ပေါ်မှာကူးဆက်လာမယ်မြစ်ရေတွေတောင်မတက်နိုင်တဲ့မိတေခြင်းနဲ့အမြခတ်တန်တဲ့မိ hallelujah ဘေးအရာကမှတားဆီးလို့မရဘေးအရာကမှငြိမ့်သက်လို့မရနိုင်တဲ့မိနဲ့တင်ကိုတောက်လောင်စေမှာဖြစ်တယ် hallelujah ကျွန်တော်ကပြီးခဲ့တဲ့တနင်္ဂနွေနေ့ကလည်းကျမဒီအကြောင်းလေးပြောတယ်ကျမတို့ဒီခါလေးကျရင်ကျမတို့ရဲ့ will power နဲ့တွားတယ်ငါရဲ့စိတ်အားကြီးခြင်းငါဖြစ်ချင်တဲ့အရာဒါပေမဲ့တစ်ခါတည်းမှာကျမတို့ရဲ့ will power ကအဲ့လောက်ထိ strong မဖြစ်နိုင်တဲ့အချိန်တွေရှိတယ်ကောင်းပါတယ် will power ဝင်ကျမတိုက်ခိုက်တာမဟုတ်သူလည်းအလုပ်ဖြစ်တဲ့တလောက်ဖြစ်ပါတယ်ဥမာတင်လေ့ကျင့်ခန်းလုပ်မယ်လို့တင်ဆုံးဖြတ်ထားတယ်ဆိုရင်တင်လုပ်ဖြစ်အောင်နော် will power ကတင်ကိုအများကြီးထောက်ပံ့ပေးတယ်တင်စိတ်ပိုင်းဖြစ်ခြင်းစိတ်အားကြီးခြင်းတွေကအများကြီးအကျိုးပြုတဲ့အရာတွေရှိပါတယ်ဒါပေမဲ့တခါတရံမှာတော့အဲ့ဒီအရာကအဲ့လောက်ထိ strong မဖြစ်နိုင်ဘူးဖြစ်တယ်အမြဲတမ်းကြီးမှမဖြစ်ဒါပေမဲ့တန်ရှင်သောဝိညာဉ်တော်ကပေးတယ်တန်ရှင်သောမိရတော့တင့်အထဲမှာတောက်လောင်ပြီဆိုဘေးအရာကမှတက်လို့မရဘူးဖြစ်တယ် hallelujah ဘေးအရာကမှတက်လို့မရမြင့်ရည်တွေကမနိုင်ဘူးဖြစ်တယ်တေခြင်းနဲ့အမြခတ်ထံပြီးအင်အားကြီးမားတဲ့မိဖြစ်တယ် hallelujah ဖခင်တကယ်နှလုံးသားဘလောက်ထိတောက်လောင်လဲဆိုကျွန်တော်တို့ဒီလောက်ဆိုးတာကျွန်တော်တို့ဒီလောက်ထိဖခင်တကယ်ရှင်းမောက်မှာယွန်းရှာပွေရကောင်းတာတော့ဖခင်ကကျွန်တော်တို့ကိုလက်မလွတ်ဖို့ဖြစ်တယ်အဲ့ဒီလောက်ထိကြီးမားစွာအင်အားကြီးတဲ့မိတော်ဟာဖခင်ရဲ့နှလုံးသားဖြစ်တယ် hallelujah hallelujah ထုံမင်းနဲ့တင့်ကိုဖခင်တကယ်လောင်ကျွမ်းစေခြင်းနဲ့ဖခင်တကယ်မြစ်တာတော်မိဟာတင့်ကိုတို့ထီခြင်းနဲ့ hallelujah amen ဖခင်တကယ်ကဒီနေ့တင့်ကိုအဲ့ဒီမိကိုပေးလာတဲ့ခါတင်းလူမျိုးမတူတဲ့လူတွေကိုတင်းချစ်လာလိမ့်မယ်။ကျမဒီနေ့ prophet ပြောတယ်အချို့လူတွေအခုချိန်ဒီကိုလူမျိုးပဲချစ်နိုင်တယ်။မြန်မာဆိုမြန်မာလူမျိုးပဲချစ်နိုင်တယ်။အခြားနိုင်ငံသားတွေမချစ်နိုင်။ဖခင်သခင်ဒီတင်းကိုနှလုံးသားပေးလာမယ်။တင်းနဲ့လူမျိုးမတူတဲ့လူဘာသာမတူတဲ့လူတွေ culture မတူတဲ့လူအတွေးခေါ်မတူတဲ့သူတွေပညာအယူချင်းမတူတဲ့သူတွေအားလုံးကိုတင်းဒီချစ်နိုင်တဲ့နှလုံးသားဖခင်သခင်ပေးလာမယ်။ယေရှုခရစ်တော်သွားပြီးအမှုတော်ဆောင်တာရှမာရိမျိုးဖြစ်တယ်။တကယ်တော့သူနဲ့သူတို့နဲ့အများကြီး class နေနဲ့သူတို့ထက်အများကြီး assistant နေနဲ့ညာရီချင်းနေနဲ့ဝိညာဉ်ရေးရမှာမပေါက်ဘူးဒါပေမဲ့အဲ့ဒီလူတွေကိုယေရှုချစ်တယ်ဒီနေ့တင့်ကိုလည်းဖခင်သခင်ဒီလူတိုင်းကိုချစ်နိုင်တဲ့နှလုံးသားပေးလာလိမ့်မယ်ဖခင်ရဲ့မိသင်ထဲမှာရောက်လာရင်ပြောပါအောင်ကျွန်မလည်းသူပြောဖခင်ရဲ့မိကိုကျွန်တော်ကိုပေးပါအာမင် hallelujah တင့်ထဲမှာအဲ့ဒီမိရောက်လာလို့ရှင်တင်ပဝင်းကျင်ကိုတင်ဟာဘယ်တော့မှမမေ့ထားတော့ပဝင်းကျင်စီမှာအမြဲတမ်းတင်သွားမယ်ဘာလို့လဲဆိုတော့ပဝင်းကျင်ကလူတွေဟာဖခင်ချစ်တဲ့လူတွေပဝင်းကျင်ကလူတွေကိုတင်အစေခံလိမ့်မယ်ဘာလို့လဲအဲ့ဒီလူတွေကဖခင်ကဲ့နှုတ်ချင်တဲ့သူတွေhallelujah အဲကြောင့်မလို့လူတပည့်တော်တွေကပြန်လာတဲ့အခါယေရှုကိုပြောတယ်ကိုရောစားဖို့တော့ကျွန်တော်တို့ယူလာယေရှုကဘာပြောလဲဆိုတင်းတို့မသိတဲ့စားစရာငါမှာရှိရယ် hallelujah ယေရှုရဲ့စားစရာယေရှုရဲ့ခွန်အားယေရှုရဲ့ဝမ်းမြောက်ခြင်းကဘာလဲဆိုတော့လူတွေခမီးတော်ကိုတည်လာခြင်းလူတွေခမီးတော်ကိုမြင်လာခြင်းခမီးတော်ရဲ့ကောင်းမြတ်ခြင်းခမီးတော်ရဲ့ချစ်ခြင်းမြတ်တာလူတွေ encounter ဖြစ်ခြင်းကယေရှုခရစ်တော်ရဲ့စားစရာဖြစ်တယ်ဒီသင်စားစရာကဘာလဲသင်ဘာတွေကိုစာငတ်လဲသင်ဘာတွေရှိမှပြည့်ပြည့်စုံတာလဲပဆန်ရှင်ပြည့်စုံသွားပြီလားပညာရှင်ပြည့်စုံပြီလားတိုက်ရှင်ပြည့်စုံပြီလားအိမ်ရှင်ပြည့်စုံပြီလားကားရှင်ပြည့်စုံပြီလားဒီနေ့အဲ့ဒီနေရာတွေကပဲသင်စားစရာဖြစ်နေသေးလားဒါမို့ခမီးတော်ရဲ့အလိုတော်ကိုဆောင်ခြင်းခမီးတော်ရဲ့အလိုဆောင်ခြင်းပါလေလူတွေကိုဖခင်ရဲ့မြစ်တာကိုပြသခြင်းကသင်ရစားစရာလား
ေကျွန်မယုံကြည်ရဲ့မိတ်ဆွေတယောက်ချင်းစီတိုင်းဟာဖရာသခင်မီးနဲ့ပြည့်ဒီနေ့မှာဖရာသခင်တို့ထီချင်တာဖြစ်တယ်ဗတ္တိဇံပေးချင်တယ်ရိုးရိုးတို့ထီချင်မဟုတ်ဘူးဗတ္တိဇံပေးချင်တယ်ဟာလေလုယာနောက်တစ်ခုကဖရာရဲ့မီးကအလွန်အင်အားကြီးရဲ့ခုနလေးကျွန်မပြောတယ်ဖရာသခင်ရဲ့မီးဟာအလွန်အင်အားကြီးရဲ့သူဘာလို့လုံးပေးနိုင်လဲဆိုတော့တန့်စင်ခြင်းကိုလုံးပေးနိုင်တယ်ရွှေကိုတန့်စင်တဲ့အခါဘာနဲ့တန့်စင်ရလဲမီးနဲ့တန့်စင်ရတယ်ဒီဖိုးထိုက်တဲ့တင်းနေကျမကိုတန့်စင်တဲ့အခါမှာလေဖရာသခင်ကသူ့ရဲ့မီးနဲ့တန့်စင်ပေးမယ်တန့်ရှင်တော်ဝိညာဉ်တော်ရဲ့မီးနဲ့တန့်စင်ပေးမယ်ရှမသက်ခရစ်ဝင်ခန်းကြီးသုံးငယ်7မှာခုနကလေကျမတို့ဖတ်ခဲ့နောက်တစ်ချိန်ကျမပြန်ဖတ်စီခြင်းတယ်ငါဒီနောင်တအဖို့လို့ငါတင်းတို့ကိုရေနဲ့ဗတ္တိဇံပေး၏ငါနောက်ကြွလာသောသူသည်ငါထက်တက်ဆွမ်းနိုင်၏ထိုသူဤခြေနှင်းတော်ကိုများစောင့်ခြင်းကငါမထိုက်ထိုသူသည်တန့်ရှင်သောဝိညာဉ်တော်နှင့်၎င်းမီးနှင့်၎င်းတင်းတို့ကိုဗတ္တိဇံပေးလိမ့်မည်ဟာလေလုယာအဲ့တော့ယေရှုသည်ဗတ္တိဇံပေးတဲ့အခါမှာတန့်ရှင်သောဝိညာဉ်တော်နှင့်၎င်းမီးနှင့်၎င်းဗတ္တိဇံပေးမည်ဒါကို message bible မှာဘယ်လိုပြောလဲဆိုလို့ရှိရင်မီးနဲ့ဗတ္တိဇံပေးတယ်ဆိုတဲ့အရာကရတယ်နော်ငါနောက်ကြွလာတဲ့သူကတန့်ရှင်သောမီးနဲ့ဆင်းကြွပြီးတင်းတို့ရဲ့အတွင်းအပြင်ကိုတန့်စင်ပေးမယ်လို့အဓိပ္ပာယ်ရတယ်ပြောပါအောင်အတွင်းပြင်တန့်စင်ပေးမယ်ကျမတို့ရဲ့နှလုံးသားကျမတို့ရဲ့ဝိညာဉ်ထဲမှာမတန့်ရှင်းတဲ့အရာတွေရှိနေလားအဲ့ဒီအရာတွေကိုတန့်ရှင်းသောဝိညာဉ်တော်ရဲ့မီးကတန့်စင်ပေးမှာဖြစ်တယ်ဖခင်ရဲ့လောင်သောမီးကတန့်စင်ပေးမယ်ခုနကလည်းကျမပြောတယ်မေတ္တာဟာခတ်ထန်တယ်လို့ပြောတယ် jealous ဖြစ်တယ်ဟုတ်လား demanding ဖြစ်တယ်အကြောင်းမလို့ကျမတို့ဟာဖခင်ကိုချစ်တယ်ဖခင်ရဲ့မီးနဲ့မီးလာလေးလေးဖခင်ရဲ့တောင်းဆိုမှုတွေကမြင့်လာလေးလေးပဲဖြစ်တယ်ပို့ပြီးတန့်ရှင်းဖို့အတွက်တောင်းဆိုတယ်ပို့ပြီးလောကနဲ့ဆိုင်တဲ့အရာတွေကိုလက်လွတ်ဖို့ရန်အတွက်တောင်းဆိုတယ်အဲ့ဒီအရာတွေကိုတောင်းဆိုရုံနဲ့မကဘူးသူကစေချောပေးမှဖြစ်တယ်ကျမတို့ကအလိုရှိတယ်ဆိုရင်ဖေရှားပေးမှဖြစ်တယ်ဖခင်ရဲ့မီးဟာကျမတို့ကိုတန့်စင်ပေးတယ်ကျမတို့ဝိညာဉ်ကျမတို့စိတ်နှလုံးကျမတို့ခန္ဓာမတန့်ရှင်းခြင်းတွေကိုတန့်စင်ပေးတယ်အဲ့ဒီယောဟန်ဗတ္တိဇံကတော့ဖခင်ရဲ့နိုင်ငံတော်တွေကိုလူတွေပြန်လာဖို့ရန်နောင်တရဖို့ရန်အတွက်ပဲပေးတယ်ဗတ္တိဇံဖြစ်တယ်အဲ့မယေရှုပေးတဲ့ဗတ္တိဇံကတော့လူတွေရဲ့အပြစ်ကိုစင်ကြယ်စေတဲ့ဗတ္တိဇံဖြစ်တယ်မင်းရဲ့ဗတ္တိဇံပေးတဲ့အခါလူတွေကအပြစ်ကိုနောက်တစ်ခါမလုပ်တော့နောင်တရပြီးသူတို့ရဲ့အပြစ်တွေကနေပြီးတော့ကင်းလို့ရတဲ့အခွင့်ကိုရတယ်။ hallelujah စင်ကြယ်ရတဲ့အခွင့်ကိုရတယ်။ hallelujah လုံးလုံးဖျားအတွက်အသက်ရှင်နိုင်ဖို့ရန်အတွက်ဖျားသခင်အတွက်လုံးလုံးအသက်ရှင်ဖို့ဆိုတာသင်အနောက်မှာအမိတန်းနေလို့မရအောင်အချို့လူတွေကလောကကသူတို့ကိုခြေချင်းခတ်ထားတယ်။အဲ့ဒီအတွက်ကြောင့်မလို့ဖျားအတွက်ဝေးဝေးသွားခြင်းလို့မရအောင်ဖျားအတွက်လှုပ်ခြင်းပေမဲ့ဟိုမှာစွဲထားတာဖြစ်တဲ့အတွက်လာပါအုံးနေပါအုံးအချိန်ယူပါအုံးငါတို့ပြောတာလှုပ်ပါအုံးဆိုတဲ့အရာတွေကလောကကဟာတွေကသူတို့ကိုစွဲထားတာဖြစ်တဲ့အတွက်ဖျားကင်တော့ all in မလုံးနိုင်အရာခတ်သိမ်းပေးပြီးတော့မလုံးနိုင်ဘူးဖြစ်နေအေးဖျားတကယ်မီးရအဲ့ဒီအရာတွေကိုတန့်စင်ပေးမှဖြစ်တယ်ဘာဖြစ်လို့လဲဆိုဖျားကင်တင့်ကိုတိတ်ချစ်တာဖြစ်တဲ့အတွက်သင်အရာခတ်သိမ်းကိုသူလိုချင်တယ် hallelujah love is demanding သင်ချစ်သူတယောက်ရရင်နောက်ထပ်ချစ်သူတယောက်ထားလို့မရတော့ sorry ပါဒီမိန်းမတယောက်ယူပြီးတော့နောက်တယောက်ယူလို့မရတော့ဒီလိုပဲလူသားရဲ့ချစ်ချင်းတောင်မှဒီလောက်ထိ demanding ဖြစ်တယ်ဆိုရင်သင်ကိုတိတ်ချစ်တဲ့ဖျားကင်ဘလောက်ထိတောင်မှသင်နဲ့ပတ်သက်ပြီး jealous ဖြစ်မလဲဘလောက်တော့မှသင်နဲ့ပတ်သက်ပြီးတော့တန်ဖိုးထားလိမ့်မလဲသင်ကိုလောကအရာတွေနဲ့မပတ်သက်စေချင်တာလွတ်လပ်ခွင့်မပေးတာမဟုတ်ဘူးသင်ကိုသိချစ်လို့ဖြစ်တယ်သူနဲ့ပို့ပြီးအချိန်ယူစေချင်လို့သူနဲ့ပို့ပြီးတော့ယဉ်နီးစေချင်လို့ဖခင်ကအလွန်တန်ရှင်းတဲ့ဖခင်ဖြစ်တဲ့အတွက်မတန်ရှင်းတဲ့အရာတွေနဲ့ကျမတို့ဒီသူ့စီလာလို့မရအောင်မတန်ရှင်းတဲ့အတွေးခေါ်မတန်ရှင်းတဲ့အမြင်တွေမတန်ရှင်းတဲ့အစားတောက်တွေစားပြီးမတန်ရှင်းတဲ့မွေးစေးဝါးတွေသုံးပြီးမတန်ရှင်းတဲ့စကားတွေကိုပြောပြီးတော့ဖခင်စီကျမတို့လာလို့မရဘူးဖခင်ကတဲ့ကိုသူ့ရဲ့အနီးဆုံးမှာထားခြင်းတာသူ့ရဲ့ပေါင်ပေါ်မှာထားခြင်းတာသူ့ရဲ့အနားမှာအနီးကပ်ထားခြင်းတာဖြစ်တယ်ဒါပေမဲ့ကျမတို့ကအဲ့ဒီလောကအရာတွေနဲ့သွားပြီးတော့ယောရှေပဖျားခင်စီပြန်လာလို့မရဘူးဆိုဖျားခင်သိတယ်အဲ့ဒီကြောင့်ဖျားခင်ကတင့်ကိုခေါ်တဲ့အတွက်ဘာလို့ပြေလဲ I will cleanse you တင့်ကိုငါတန့်စင်ပေးမယ်အဲ့မဲ့ကျမတို့ဘက်ကအလိုရှိဖို့လိုတယ်
Nga teng o tan sin pe chin ne. Nga teng o niya pyan cha pe chin ne. Nga ye anee song ma. Nga ne atutu phaya thakin ye boun naw tin sha si bo yan twet selat pi lo lou sei chin ne. Hallelujah. Mi de ma phaya thakin di ni ma teng o baptism pe chin ne. Phaya ne ma sain ne a ya de ko laung twa si me. Hallelujah. Hallelujah. Takha de ma chuma ro di loka ne set shwet de kha ma Mati matane loka ga chumaru ko anai yu twa de chumaru sa rong ga tin tha ra rong ga ru nai ne dilaw ga thain nai ne so ga ni pro loka ga chumaru ko anai yu twa de loka ye mi ya amye ran pya cha twa de mat tha ba loka ye mi ya law yin ain de long mi law de lo be ba phet twa le ta ain long pyaung twa de loka mi de tin thae ma law ni bi o mu ye sewa mu ye sewa mi de law ni bi so ma cha kin tin pya cha do me tin khana ko Then person ain't Piajarome. Then ain't a la Pizzi Piajarome. Conoma. Look at which tomorrow the Lao me so ye. Conduabo, where she. Then a Piatra Lao in Jar, but doma macom. Piaia mea papile, tomorrow motion in a Piala Dreda come out of Jiba. Any chomboka, me Lao me, Bama Pipurele, Machuamure. Hallelujah. Piaga tomorrow will Lao in Jar, tomorrow Machuanduam, Macomduabu, tomorrow have a me pilla. Hallelujah. And it chong up a pit all is a chomo when it do a meal on a chombo so pure to a mission in pillar, a chonga. Hallelujah. Tomorrow, let alone you be. Payadra long in them, but doma macon, chua pure. Sarah Idolam, Payadra long, Loli, Edimali, Chile, Pantanazi, Ali, Jamamuro Sasa, not Jamal, Yantanare. A poor Ulija, Niabe Pimelida, Pano Pietua Ume, Jen Josa Lune, Jamal, Yantanaja, a wine beetle. Jama Perom, Yakon, Duamale, Jamaia Energy, Payapo, Chite, Chichini, Brokon, Duamale, Lucija. I mean, a Cusaline Jalavi. Hallelujah. Jama Coti burn out my pietua. Papillo is Jama Mankan and Mine Launi Lupiade. Jama Mare Mine da Tua Laumezo, Locata da Tua Laumezo, Conuaroma. She the mia, Jama Yeri Conuanine. She the Conari Conuanine. Say Pinsaya, Dayari Yabido, Conuanine, Pesani Conuane. Then Mankane, Yadra Jama Launi, Drachima, Tobo Hachinchini. Jama Mia Bobo Vido Gila. Hallelujah. Hallelujah. Then Mankane Payat can do a Laumezo, but don't at the Hamachuanua. They are meet out with Pilame. Pure meet out with Pilama. Hallelujah. You will become a flame of fire. Hallelujah. You will become a burning bush for God. Then me lao ne chombo ke do phit la le me. Amen. Er jamaro phaya thakin twa long long le le atat shin nai bo twa phaya ye mi ne laung si bo yan twa lo de. Di ya ba jo yee ji le. Jamaro ko kwe de kha ma phaya thakin taw jamaro chin kai ya. Phaya thakin tu ye mi ne jamaro ko laung si me. Pajam le, jamaro phaya ko chin kai de kha ma matan shin me ne jamaro chin kai lo me ya. Hisha kan ni chao ma. Hisha ya ji ya phaya shi tu ko phaya thakin win yin naw kho twa de. Balaw ti yaung ni kat le so plin naw tu myin ya de. Phaya thakin kaung yin taman tayet de ko myin ya de thi tu ni kat twa de. Ari kama tu ba byo le, yin song tu byo de saka, oh phaya thakin chinaw thi matan shin naw lu myo de ma ni ya bi matan shin ne hnoe ko pai sain ne tu phit par de. Oh world to me, chinaw thi ajo ne ba bi, ajo ne ba bi so byo tu thi or. Ba phit le. Tu ye matan shin chin tu myin. Ba chang le, ayan tan shin ne niya yo yauk twa de a kha ma, chimaru ye matan shin chin ni myin la ya de. Da kha le ma chimaru ko kwe ni ne ko ye matan shin chin ni myin ya de kha sa dan thwat twa lo ma byo ne. A sa dan phaw pya da mo, phaya phaw pya da phit de. Amen. Any come at Jamaru Palopolule. He shall away, don't be a mekuro, Janoru Mababi, Quilapa. Any pity any lumia see about the Sanashi is attention of winning what they'll cleanse low be my pit. Hallelujah. Payadkin thing will tune a knees on will sway coma. Amen. Paniago Payadkin knees on will tapiro largely. Paniago Nashayago largely. Nashayago the largen is no alagala, Luromia, a poor caro she. Look out in Tage Bulu at it. A chudo yari piad can chino go tensin zi balu than piobo yendra lure. Have a mace piay and yam out on him, adi mi shi, adi mi ha tengo tensin zi me. Hallelujah. Amen. Tension generated the more tension of winning of piara, petis and tengo pigeon. Hallelujah. Amen. Piad can attention at Rajamulu Jamaruha.
တန့်ရှင်းခြင်းရှိရမယ်။ဟေဘေဩဝါဒစာခန်းကြီး7နဲ့အငယ်28 29မှာကျွန်မအနေငယ်စံစာနဲ့ foundation သင်ကိုချပေးခြင်းနဲ့ကျွန်မနဲ့အတူဖတ်ကြည့်အောင်ဟေဘေဩဝါဒစာအခန်းကြီး7နဲ့အငယ်28 29မှာတဖန်ဟူသောစကားဤအတိတ်ဘေကမလှုပ်သောအရာတို့ကိုတည်စေခြင်းကလှုပ်သောအရာတို့ကိုလောကီအရာကဲ့သို့ပယ်ဖြတ်လိမ့်မည်ဟုဆိုလိုသည်။ထို့ကြောင့်ငါတို့သည်မလှုပ်နိုင်သောနိုင်ငံကိုရသည်ဖြစ်၍ခန့်ညာကြောက်ရွံ့သောသဘောနှင့်ဖျားသခင်ကိုလျှောက်ပတ်စွာဝတ်ပြုနိုင်မည်အကြောင်းကျေးဇူးတော်ကိုဆွဲလန်းကြကုန်အံ့ငါတို့ဖျားသခင်သည်လောင်တော်မီဖြစ်တော်မူ၏အာမင်အဲ့တော့ကျမတို့အောက်ဆုံးပိုင်းကိုတော့အားလုံးကသိကြတယ်ငါတို့ဖျားသခင်သည်လောင်တော်မီဖြစ်တော်မူ၏ဒါပေမဲ့လောင်တော်မီဖြစ်တော်မူ၏ကိုဘာနဲ့တွဲပြီးပြောလဲဆိုအပေါ်မှာဖျားသခင်ကိုခန့်ညာကြောက်ရွံ့သောသဘောနဲ့ဝတ်ပြုနိုင်မည်အကြောင်းဖျားကိုဝတ်ပြုတဲ့အခါမှာခန့်ညာကြောက်ရွံ့တဲ့သဘောနဲ့တော့လာဖို့လို့ရမတန်ရှင်းခြင်းနေနေတော့ကျမတို့လာလို့မရခန့်ညာကြောက်ရွံ့တဲ့ reverence ဆိုရဲကြောက်ရွံ့မှုနဲ့ fear of the lord နဲ့ဘုရားခင်စီလာဖို့လို့ရဘာဖြစ်လို့ဆိုဘုရားခင် king of king ဖြစ်တယ် god of gods နော်ကျမတို့ဘုရင်တကာရဲ့ဘုရင်သခင်တကာရဲ့သခင်ဘုရားတကာတို့ရဲ့ဘုရားဖြစ်တယ်သူဒီကြီးမြတ်ဆုံးသောဘုရားတန်ရှင်သောဘုရား hallelujah အဲ့အတွက်ကြောင့်မလို့သူစီလာတဲ့အခါမှာခန့်ညာကြောက်ရွံ့ခြင်းနဲ့လာရမယ်အဲ့တို့ဘာဖြစ်လဲဖရာခင်ဒီလောင်တော်မီဖြစ်တယ်သူရဲ့မီးဟာမတန့်ရှင်းခြင်းတွေကိုလောင်ကျွမ်းသွားမှာဖြစ်တယ်ဒီအရာကိုလည်းနောက်ထပ်เนาะတနေ့ရမှာကျမတို့မြင်ရတယ်တရားဟောကြံခန်းကြီးလေးအငယ်24မှာအကြောင်းမူကားသင်တို့ဤဖရာခင်သာရဖရာဒီလောင်တော်မီအပြစ်ရှိသည်ဟုယုံလွယ်သောဖရာဖြစ်တော်မူ၏ဘာဖြစ်လို့လောင်တော်မီးနဲ့အပြစ်ရှိသည်ဟုယုံလွယ်သောဖရားဆိုပြီးတော့ချိတ်ဆက်ထားတာလဲဖရားသခင်ဒီသင်နဲ့ပတ်သက်ပြီး jealous ဖြစ်တဲ့အတွက်သင်ကိုအယံချစ်တဲ့အတွက်သင်ကိုပို့ပြီးတော့တောင်းဆိုတယ်သင်ကိုတောင်းဆိုတဲ့အတွက်ကြောင့်မလို့သူ့ရဲ့မီးကသင်ကိုလောင်သွားစေမှာဖြစ်တယ် hallelujah မတန့်ရှင်းခြင်းနဲ့ဖရားနဲ့မဆိုင်တဲ့လောကအရာတွေဟာလောင်သွားပြီးတော့သင်ကို purify လုပ်မယ်သင်ကိုတန့်စင်စေပြီးသူ့အတွက်လုံးလုံးဖြစ်စေမယ်။ဘယ်နည်းမှာဒီညမှာဘုရားခင်ထံပြန်ဆက်ကပ်ဖို့ဆန္ဒရှိလေကိုရောကျွန်တော်ကိုရောအတွက်လုံလုံဖြစ်ချင်တယ်။ကျွန်တော်ကိုတန့်စင်ပေးပါ။ကျွန်တော်တို့ရဲ့ဇာတိရဲ့စူးစမ်းမှုနဲ့မတန့်စင်နိုင်ဘူး။ကျွန်မသိတယ်အချို့သောလူတွေယုံထွက်ချင်တယ်။မယုံထွက်နိုင်ဘူး။ဒါပေမဲ့ဘုရားရဲ့မျက်မှောက်တော်မှာအပြည့်ရှိရယ်။တန့်ရှင်သောဝိညာဉ်တော်ရဲ့မီးဟာတင့်ကိုလွတ်မြောက်စေမယ်။ကျွန်မဘဝမှာအများကြီးမြင်ခဲ့ဘူးတယ်။မွေးစေဝါနဲ့လူငယ်တွေမျက်မှောက်တော်ထဲမှာခဏချင်းဆိုသလိုလွတ်မြောက်သွားတဲ့လူတွေရှိတယ်။အရေးဆွဲတဲ့သူတွေလွတ်မြောက်ခဲ့တယ်ဆဲလေးဆွဲတဲ့သူတွေလွတ်မြောက်ခဲ့တယ်မတရားသောမေထုံတွေကနေလွတ်မြောက်တဲ့သူတွေရှိတယ်အများကြီးကျွန်မမြင်ခဲ့ပြီဒီနေ့တင့်ရဲ့တက်တာမှလည်းဒီနေ့မှတန်ရှင်သောဝိညာဉ်တော်ဟာအလုံးလုံးပဲဘာဖြစ်လို့လဲဖရားခင်တင်နေပတ်သက်ပြီးတော့အပြစ်ရှိသည်ဟုယုံလွယ်တဲ့ဖရားဒါနောက်တစ်ခါထပ်ပြောမယ်အပြစ်ရှိတယ်လို့ယုံလွယ်တယ်ဆိုတာတင့်ကိုအပြစ်တင်တယ်လို့ပြောတာမဟုတ်ဘူးတင်နေပတ်သက်ပြီး jealous ဖြစ်တယ်တင်နေပတ်သက်ပြီးသူဟာအခြားယာရင်နဲ့ယောနောတာကိုမကြိုက်ဘူးလို့ဖရားခင်ပြောတယ်အဲ့ဒီအတွက်ကြောင့်မလို့သူဟာလောင်တော်မီးအဖြစ်တင့်ကိုတင်ပိုက်မှာဖြစ်တယ် hallelujah amen အဲ့တော့အဲ့ဒီခုနကတော့ဖတ်တယ်เนาะတရားဟောကြားခန်းကြီးလေးအငယ်24အရှိက23ကိုပြန်ဖတ်ကြည့်မယ်ဆိုရင်လည်းဘုရားကဘာပြောလဲဆိုရင်သင်တို့ဘုရားခင်ထာဝရဘုရားသည်သင်တို့၌ထားတော်မူသောဗြေညင်တရားကိုမေ့လျော့၍သင်တို့ဘုရားခင်ထာဝရဘုရားမြစ်တားတော်မူသောအရာတို့ဤတည်ထန်ရှိသောယုတ်ထုကိုမလုံမြင်အကြောင်းကိုသတိပြုကြလော့အဲ့တော့ဘုရားကယုတ်ထုစင်ထုကိုမလုံခိုင်းယုတ်ထုစင်ထုကိုမလုံနဲ့ငါဟာလောင်တော်မီဖြစ်တယ်အပြစ်ရှိသည်လို့ယုံလွယ်တဲ့ဖရားဖြစ်တယ်အဲ့ကျွန်မတို့ဘုရားမှာယုတ်ထုတွေမရှိစေနဲ့ idolatry တွေနော်ကျွန်မတို့ဖရားသခင်ရဲ့နေရာမှာထားထားတဲ့ဆွဲလန်းတဲ့အရာတွေရှိရဆိုအဲ့ဒါတွေအားလုံးကိုဖရားရဲ့မီးကလောင်သွားစေမှာဖြစ်တယ်ယုတ်ထုတွေကဖရားရဲ့တန့်ရှင်းခြင်းအနာကိုသင်ချင်းကပ်လို့မရစေဘူးဖြစ်တယ်ယုတ်ထုတွေကဖရားသခင်ရဲ့တန့်ရှင်းခြင်းဂုဏ်ရည်ကိုကျဆင်းစေကျွန်မတို့တက်တာတွေမှာယုတ်ထုတွေရှိနေတဲ့အခါလူတွေကမြင်တဲ့အခါသူ့ရဲ့ဖရားကအဲ့လိုအယောအနော်ကြီးလားလို့မြင်ရစရာအကြောင်းရှိလားစီးတယ်ဖရားကဒါကြောင့်မလို့ကျမတို့ကို set apart လုပ်စေခြင်းနဲ့သီးသန့်အသက်ရှင်စေခြင်းနဲ့တန့်ရှင်းခြင်းနဲ့တွားစေခြင်းနဲ့ hallelujah အဲ့ဒီတော့သူကူညီပေးမယ်တင့်ကိုမာစပေးမယ်သူ့ရဲ့ဝိညာဉ်တော်ကတင့်ကိုလောင်ကျွမ်းစေတဲ့အခါတင့်ရဲ့အသက်တာဟာ purify လုပ်ခြင်းခံရမယ်တန့်စင်ပေးခြင်းခံရမှာဖြစ်တယ်တရားဟောရခြင်းခန်းကြီးကိုအငယ်၃မှာဒီလိုပြောတယ်တရားဟောရခြင်းခန်းကြီးကိုအငယ်၃တို့ဖြစ်၍တင့်ဤဖရားသခင်ထာဝရဘုရားသည်တင့်ရှိမှာကြွသဖြင့်လောင်တော်မီးကဲ့သို့ဖြစ်လျက်သူတို့ကိုဖျက်ဆီး၍သူတို့ဆိုဘုသူပြောရ
န်သူတွေကိုပြောတာဖြစ်တယ်သင်မျက်မှောက်နိုင်နှိမ်ချရောမိအကြောင်းကိုယခုသဘောကြလောသာရဖျားမိန်တော်မူသည့်တိုင်းသင်သည်သူတို့ကိုနှင်ထုတ်၍အလျင်အမြန်ဖျက်ဆီးရလိမ့်မည်ယန်သူတွေကိုဖျားသခင်သည်လောင်တော်မိဖြစ်လျက်ဖျက်ဆီးမယ်ဟာလေလုယာယန်သူဆိုပါလေမာနရဲ့ခြေကုပ်စခန်းနေဖြစ်တယ်သင်ရဲ့တက်တာမှာစာရမန်ရဲ့ခြေကုပ်စခန်းယူထားတဲ့အရာတွေရှိနေလား demonic power တွေ strong hold တွေယောဂါတွေနှဆိုးဆွဲတဲ့အရာတွေအိုဒီနေ့ညညအဲ့လိုမရအောင်လုပ်တဲ့အရာဝယ်ယူဆွဲတဲ့အရာစသဖြင့်ထိုးနှဆိုးရဲ့ခြေကုပ်စခန်းတွေကိုဖျားခင်ရဲ့မီးသည်ဖျက်ဆီးပြမယ်ဟာလေလုယာဖျားရဲ့မီးသည်ဖျက်ဆီးပြမယ်အာမင်ဒါပဲကျမတို့ဒီအဲ့ဒီမီးကိုစံငတ်ဖို့လိုတယ်ဖျားရဲ့မျက်မှောက်တော်လာတဲ့အခါအပြင်အော်ဒိုနော်ကျမတို့အပြင်တဲတော်နဲ့ပြောရမယ်ဆိုလို့ရှိရင်တော့တဲတော်ခြံဝင်းလောက်မှာတော့သင်ဖျားရဲ့မီးကိုသင်မြင်ရမှာမဟုတ်အမေအတန်ရှင်းဆုံးဌာနတော်လေးတင်ရောက်လာဖရားရဲ့မီးကိုမြင်ရလိမ့်မယ်ဖရားနဲ့တင်နီးလာလေးလေးမီးရဲ့အရှိန်ဟုံကတင့်ပေါ်မှာပို့ပြီးပြင်းထန်လာလေးလေးပဲတင့်ကိုတောင်းဆိုမှုကလည်းပုံမြင့်လာလေးလေးတင့်ကိုသူ့ရဲ့တန့်စင်ပေးခြင်းကလည်းပို့ပြီးတော့မြင့်လာလေးလေးပဲတင်တဲ့တော့ဖရားနဲ့အနီးကမနေလို့ဘူးဆိုရင်တော့ကြိုက်တယ်လို့အသက်ရှင်လို့ရတယ်အဲဖရားနဲ့တင်အနီးကအသက်ရှင်ခြင်းနဲ့ဆိုရင်တော့ကြိုက်တယ်လို့အသက်ရှင်လို့မရတော့ဒါပေချွတ်ပြောဒါဆိုလည်းကျွန်တော်ဝေးဝေးမှာပဲနေတော့မယ်မလုပ်ပါနဲ့မိတ်ဆွေဘာကြောင့်လဲဆိုကျမတို့ဘုရားခင်ဖန်ဆင်းထားတာလေသူ့ကိုစိတ်နှလုံးအကျွမ်းမဲ့ချစ်ဖို့ဖြစ်တယ်ပြည့်ညက်တော်တွေဘာမှဘုရားမတောင်းဆိုပြည့်ညက်တော်တွေထဲမှာအကြီးဆုံးနဲ့တခုတည်းတော့ပြည့်ညက်တော်ကပါလေရွှေပြည့်ညက်တော်လို့ခေါ်တယ်တင်းဘုရားခင်သာရဘုရားကိုစိတ်နှလုံးအကျွမ်းမဲ့ညာရှိသည်များအစွမ်းတတိရှိသည်များ ਨੇ ချစ်လို့ဟာလေလုယာဘုရားကကျွန်တော်တို့သူ့အကျွမ်းမဲ့ချစ်ဖို့ရန်အတွက်တောင်းဆိုတယ်အကျွမ်းမဲ့ချစ်တယ်ဆိုပါလေကျန်တာတွေအားလုံးလည်းအကျွမ်းမဲ့ဆွန့်လွတ်ဖို့ဖြစ်တယ်ဟာလေလုယာအာမင်အချို့တွေပြောဒီပညာတစ်ခုတည်းပဲတိတ်လွယ်တာပဲလို့ထင်တယ်အဲမဲ့တစ်ခုတည်းပဲဒါမှကျန်တာအားလုံးကိုသွန့်လွှတ်ရတယ်သူ့ရဲ့အနီးကဆုံးကိုလာပါဒါပဲအားပေးခြင်းနဲ့အနည်းဆုံးတင်လာတဲ့အခါခဏပဲမလာပါနဲ့ယောဟန်ငါအငယ်35မှာခုနကလည်းကျွန်တော်တို့ခောက်ဖက်ခဲ့နောက်တစ်ခါပြန်ဖက်ခြင်းနဲ့ယောဟန်ငါ35မှာယေရှုကယောဟန်နဲ့ပတ်သက်ပြီးပြောတယ်ယောဟန်ဒီညှိထွန်း၍လင်းသောစီမီးဖြစ်၏သင်တို့သည်သူ၏အလင်း၌ခဏသာမွေ့လျောခြင်းကအလိုရှိကြ၏ယောဟန်ကစီမီးဖြစ်တယ်ဖခင်ရဲ့မီးကိုပြသတဲ့သူအာမင်ဒါပေမဲ့ယောဟန်ရဲ့အနားမှာလေလူတွေကကြာကြာမနေဘူးခဏပဲနေတယ်အချို့လူတွေကဖျားရဲ့မီးစီကိုလာတော့လာပါတယ်ဒါပေမဲ့ခဏပဲမီးထဲမှာခဏတာတာနေပြီးတော့ပြန်သွားတယ်အရင်နှုန်းကပုံစံအတိုင်းပဲပြန်နေတဲ့သူမျိုးတွေမဖြစ်ပါစေနဲ့အပီးပိုင်ပြောင်းလဲလူတွေစိတ်ရှိပါအာမင်ဖခင်ကကျွန်မတို့ရဲ့တတ်တာတွေမှာဖခင်နဲ့မဆိုင်တဲ့အရာတွေကိုအပီးပိုင်ဖယ်ရှားပေးခြင်းနဲ့အဲ့ဒီခေတ်မှာရှိရဲ့လူတွေကဖခင်စီကိုလာယောဟန်စီကိုလာတယ်နောက်နောက်ရပါပြီနှစ်ချင်းခံတယ်ပြီးပြန်သွားကြတယ်သူတို့ဘာမီးမှမရမီးထဲမှာခဏပဲလာတာမီးရဲ့အရိတ်သေးကိုပဲလာတာဗတ္တိဇံခံတာမဟုတ်မီးရဲ့အထဲထဲမှာနစ်မြုပ်တာမဟုတ်အကျမတို့ဒီမီးရဲ့ဗတ္တိဇံထဲမှာနစ်မြုပ်ဖို့လိုတယ်ခဏတာသာမွေ့လျော်တဲ့လူတွေမဟုတ်ဖယ်နဲ့သာဝရအထိဖရားတို့လောင်နေမီးနဲ့ပြည့်တဲ့သူအာမင်ကျမတို့ရဲ့အသက်တာထဲမှာဖရားနဲ့ကျမတို့ဂျားထဲမှာစီးသားတဲ့အရာဘာတစ်ခုမှမရှိတဲ့အထိဖရားခင်တန့်စင်ပေးလို့ရတဲ့အခြေအနေအထိဖျားဖရားမျက်မှောက်တော်ထဲမှာနေဖို့ဆုံးဖြတ်ရအောင်ဟာလေလုယာအဲ့ဖျားခဲ့ဒီညမှာသူ့ရဲ့မီးသူ့ရဲ့ချစ်ချင်းမြတ်တာမီးနဲ့လောင်စီမယ်ဖျားခဲ့ဒီညမှာသူ့ရဲ့တန့်ရှင်းပေးတဲ့မီးနဲ့လောင်စီမယ်ဖျားခဲ့ဒီညမှာသူ့ရဲ့အမှုတော်ဆောင်ဖို့သူ့ရဲ့နှလုံးသားကောင်းမြတ်ခြင်းနဲ့သူ့ရဲ့ချစ်ချင်းမြတ်တာကိုလောကကြီးကိုပြသဖို့မီးနဲ့လောင်စီမယ်ဖျားခဲ့မီးနဲ့တရားမလောင်ရင်ကန်ထူးကြတဲ့မီးနဲ့လောင်းမှာဓမ္မဟောင်းကျမ်းမှာရစ်ပူဇော်တဲ့ခါဘုရားသခင်ရှိမှရစ်ပူဇော်ရင်မီးကကောင်းငင်ကဘုရားချပေးတဲ့မီးနဲ့ပူဇော်ရတာဖြစ်တယ်လူက
မိချစ်ချစ်ပြီးတော့ရှို့ပြီးတော့ရစ်ပူဇော်ရတာမဟုတ်ဘူးတရားကျမ်းစာပြန်ဖတ်ကြည့်ကျွန်တော်တို့မြင်ရတယ်ကောင်းငင်ကနေဖခင်ကမိချပေးတာရစ်ဘရိုကမိချစ်နဲ့ချစ်ပြီးတော့ရစ်ပူဇော်လို့မရအောင်ဒါပေမဲ့ဘာလို့လဲဆိုအာယုံရဲ့သားနှစ်ယောက်ကရစ်ပူဇော်တဲ့အခါဖခင်စီကမိကိုမဆောင်ရှာရှည်ပြီးကိုယ့်အကူမိမွေးပြီးရစ်ပူဇော်ကြတယ်ထူးခြားတဲ့မိလို့ခေါ်တယ်ဘုရားကျမ်းခန်းကြီး30ငွေတက်ကနေ3မှာကျမတို့မြင်ရတယ်အဲ့တော့ဒီဘာလို့ကြလဲဆိုသူတို့နှစ်ယောက်ကထူးခြားတဲ့မီးနဲ့ရစ်ပူဇော်တဲ့အခါဖျားသခင်ထံကနေပြီးတော့မီးကျပြီးတော့သူတို့ဟာအဲ့ဒီနေရာမှာပဲတည်ဆုံးသွားကြတယ်ဒါဖျားရဲ့တရားစီရင်ခြင်းမီးဖြစ်တယ်ဘာကြောင့်လဲထူးခြားတဲ့မီးကိုရစ်ပူဇော်လို့အချို့လူတွေထူးခြားတဲ့မီးတွေပူဇော်ကြတယ်အပြင်ကကြည့်တော့ဖះအတွက်လှုပ်တယ်လို့လို့ပဲဒါပေမဲ့တကယ်တော့ဖះအတွက်လှုပ်တာမဟုတ်အပြင်ကကြည့်ရင်တော့သူဟာအရင် passionate ပဲဒါပေမဲ့ဖះအတွက်မဟုတ်နေသင်ရှင်တော့ဝိညာဉ်တော်ထံကနေလာတဲ့မီးမဟုတ်ဘူးဖះရဲ့နှလုံးသားကနေလာတဲ့မီးမဟုတ်ကိုယ့်အကူလှုပ်ယူထားတဲ့မီးတွေဖြစ်တယ်ကဲလို့မြတ်ကျမတို့ဘဝမှာအဲ့လိုမီးတွေရှိနေသလားဖះနဲ့မဆိုင်တဲ့အရာတွေအတွက်လောင်နေတဲ့မီးတွေရှိလား။ဒါမှမဟုတ်ကိုယ့်ကိုလှုပ်ယူထားတဲ့မီးတွေနဲ့ပဲပြည့်နေလား။အဲ့တော့ကျွန်တော်အဲ့ဒီမီးတွေဟာဖះတခင်မနှစ်သက်ဘူးဖြစ်တယ်။ထူးခြားတဲ့မီးလို့ခေါ်တယ်။ထူးခြားတဲ့မီးဆိုရင်တော့ကြိုက်မနေနဲ့။ဖះတခင်ထံကနေမီးကြလာပြီးတော့အဲ့ဒီခါမှာတော့အဲ့ဒီမီးကကျွန်တော်တန့်စင်ပေးမှာမဟုတ်ဘူး။ဖះတခင်တရားစီရင်ခြင်းဖြစ်လေ။ရကျမတို့ဘာလို့ပို့လို့လဲဖယားခင်ရဲ့မီးနဲ့လောင်ပါဖယားရဲ့မီးနဲ့လောင်ရင်တင်ပေတော့မှမကျွမ်းသွားဘူးလောကမီးနဲ့လောင်ရင်တော့မီးအတုတွေကတော့တင်ကိုကျွမ်းသွားလိမ့်မယ်ကုန်သွားစေလိမ့်မယ်တန်ရှင်တော်ဝိညာဉ်တော်ရဲ့မီးနဲ့ဖြည့်ပေးခြင်းကိုခံယူပါဖယားနဲ့ပြန်လဲပြီးတော့ယင်းဒီကျွမ်းဝင်တဲ့တတာကိုတိဆောက်ပါဖယားကလောင်နေတဲ့မီးဖြစ်တဲ့အတွက်ကြောင့်မလို့သူ့နားမှာတင်နေရင်သင်ဟာမီးနဲ့ပြည့်လာမှာဖြစ်တယ်အမေအဲ့ဒါပြီးသွားရင်အဲ့ဒီမီးကိုတယောက်တည်းပဲမခံယူပါနဲ့ပဝင်းကျင်ကလူတွေကိုပြန်လောင်စေပါတင်မလောင်နေခြင်းရဲ့တသက်ရပါလဲဆိုတင်နာရှိတဲ့လူတွေလောင်လာလိမ့်မယ်တင်နာရှိတဲ့လူတွေကခုချိန်ထိတည်နေသေးတယ်ဆိုတင်လောင်တာမဟုတ်တင်တကယ်မလောင်သေးဘူးဖြစ်တယ်အသင်ပဝင်းကျင်မှာရှိတဲ့လူတွေကိုလောင်စေပါဟာလေလုယာကျမတို့ဆုတောင်းရအောင်ကျမတင့်ကိုဆုတောင်းစီခြင်းနဲ့ကိုရောကျွန်တော်ကိုလောင်စီပါဘလောက်ထိကျွန်တော်လောင်ခြင်းလဲဆိုကျွန်တော်ပဝင်းခြင်းကရှိရလူတွေကိုပြန်လောင်တဲ့အထိအဲကျမရဲ့ဆုတောင်းဖြစ်တဲ့ကိုရောကျမတယောက်တည်းလောင်တာကျမမလိုခြင်းဘူးမလေးရှားမှာရှိတဲ့မြန်မာလူမျိုးတွေအားလုံးလောင်တဲ့အထိကျမရဲ့အိမ်သူအိမ်သားတွေလောင်တဲ့မကဘူးပဝင်းခြင်းကမြန်မာလူမျိုးတွေအဲလူငယ်ရေး၁၂နှစ်ကကျမဆုတောင်းခဲ့တယ်အဲ့ဒီတိုင်းဆုတောင်းပြီးတော့ကျမတို့ home စေစားခဲ့တယ်အဲ့ဒီကနေပြီးတော့အသင်းတော်ဖြစ်လာတယ်လူငယ်တွေများစွာဖျားသခင်လောင်စေတယ်ဒီနေ့ကျမနဲ့အတူတူမိတ်ဆွေဆူတောင်းမယ်ဆိုသင်ကိုလည်းဖျားသခင်အဲ့လိုပဲအသုံးပြုလိမ့်မယ်သင်ပဝင်းခြင်းကလူတွေလောင်လာလိမ့်မယ် Let me be a fire a flame of fire overflow through me ကျွန်တော်ထဲကနေစီးစင်းမှာပဝင်းခြင်းဒီပြန့်နှံ့သွားစေပါ Hallelujah သင်ထဲမှာပဲပြည်တာမကောင် until I cannot contain ကျွန်တော်ခံယူလို့မရတော့တဲ့အထိကျွန်တော်ထဲကနေ season စီပါ hallelujah ကျမတိရချို့ကပြောမယ်ဆရာမဒီကာလလောင်မှုအရန်ခတ်တယ်သူများလောင်မှုမပြောနဲ့ကိုကတော့လောင်မှုခတ်နာ lockdown ဖြစ်လို့မြမပြည်ကိစ္စကြောင့်ဟုတ်ပါတယ်ကျမနားလေတယ်ပဝင်းကျင်ပြဿနာဆိုတော့လောကရဲ့မီးတွေကတော့အမြဲလောင်နေမှာပဲအဲ့မဲ့အဲ့ဒီထဲမှာသင်မကျွမ်းသွားခြင်းမှုဆိုကျမပြောတယ်လောကမီးကတင်ကျွမ်းသွားစေလိမ့်မယ်။ဟာမေတဲ့အဲ့ဒီတည်းမကျွမ်းသွားခြင်းမို့ဆိုတန်ရှင်သောဝိညာဉ်တော်ရဲ့မီးနဲ့တင်ဆက်လာအောင်ပါ။ပို့လူထောင်ထဲမှာအချိန်တော်တော်များများနေခဲ့ရတယ်။ဒါပေမဲ့ तू ဘာကြောင့်မို့လို့အဆုံးထိတိုင်အောင်လောင်နိုင်တာလဲ။အန်အိုးစရာကောင်းတယ်မို့ဘူးလား။တင်ထောင်တော်တော်ကြာကြာကြသွားရင်ဖျားတော့လောင်မို့ဆိုတာမလွယ်ဘူး။ဒါမဲ့သူဘာလို့ဆက်လောင်နိုင်လဲ။သူ့ရဲ့စိတ်အားကြီးခြင်းမို့တန်ရှင်သောဝိညာဉ်တော်ရဲ့မီးဖြစ်တယ်။ဟာလေလုယာ။ဝိညာဉ်တော်ရဲ့မီးကတင့်ကိုဘယ်တော့မှမကျွမ်းသွားစေဘူး။တင့်ဟာအမြဲတမ်းမီးတောက်ဖြစ်နေလိမ့်မယ်။တ
ဖျားသခင်ရဲ့မိဟာအမြဲတမ်းမှာကျမတို့ကိုပို့ပြီးတော့အရှိန်ကြီးဖို့ပဲဖြစ်လာစေယေရှုရက်၄၀တိုးထဲမှာအစာရှောင်ပြီးဆုတောင်းတယ်တိုးထဲမှာဘသူမှမရှိတဲ့နေရာမှာမိတ်ဆွေခုတနေတဲ့နေရာလိုပဲချို့လူတွေစိုက်ပြိုးရေးထဲမှာအလုပ်လုပ်တယ်ပြောတယ်ဟုတ်လားတိုးထဲမှာတော်ပြီးယေရှုဆုတောင်းတယ်ဘသူမှမရှိဘူးစာတန်နဲ့သူနဲ့နှစ်ပန်းလုံးတာသူမှမရှိဘူးတယ်လေချို့လူတွေလည်းသွေးဆောင်ခြင်းအမျိုးမျိုးနဲ့နှစ်ပန်းလုံးနေရတဲ့စာတန်နဲ့အကြီးကြီးတိုက်ပွဲဝင်တယ်ဒါပေမဲ့ယေရှုကအဲ့ဒီတိုးထဲကနေပြန်ထွက်လာတဲ့အခါဘိတ်သိက်တကိုးနဲ့ပြေးဝပြီးထွက်လာတယ်ကျမတို့မှာအကြောင်းပြချက်ပေးစရာအကြောင်းမရှိဘူးလော့ခ်ဒေါင်းဖြစ်လို့ဖျားကြောင်မတက်ရလို့ယေရှုတိုးထဲမှာသွားနေတာဒါပေမဲ့ဝိညာဉ်တော်ဖျားရဲ့မီးနဲ့လောင်တဲ့လူကလေတော်ထဲမှာနေလေပြန်ထွက်လာအောင်မြင်ခြင်းနဲ့ထွက်လာတယ်တော်ထဲမှာနေလေပြန်ထွက်လာဘိတ်သိက်တကူနဲ့ထွက်လာတယ်မိတ်ဆွေအဲ့ဒါသင်ဖြစ်လိမ့်မယ်ဟာလေလုယာလော့ဒေါင်းကြောင့်ကျွန်တော်ဝိညာဉ်ကြီးကကျသွားတယ်မဟုတ်အဓိကသင်ဝိညာဉ်တော်နဲ့နှီးကပ်ဖို့လိုနေတာဖြစ်တယ်အာမင်ဝိညာဉ်တော်ဖျားသင်တဲ့အနည်းငယ်ရှိခါမိုးရှိရက်၄၀တောင်ပေါ်သွားပြီးဆူတောင်းဘသူမှသူ့နားမှာမရှိဘူး prison worship ဦးဆောင်ပေးတဲ့ဆရာလီဂျွန်လည်းမပါဘူးအာမင်ဒါပေမဲ့မိုးရှိဒီတောင်ပေါ်မှာ तू တယောက်တည်းတော်ပြီမပြန်စင်းလာတဲ့ခါဖရားရဲ့ဘုံနဲ့စင်းလာတယ်သူမျက်နှာလူတွေမကြည့်ရဲလို့မိုးရှင်မိမျက်နှာကိုကလကကဟာသမကွာသူ့နော်မျက်နှာဖုံးလေးလုပ်ပေးရတယ်ဖရားကင်းဘုံနဲ့ပြေးပြီးပြန်စင်းလာတယ်ဟေးကျမတို့ဒီတယောက်ထဲနေရတယ်ဆိုတာဒီဖရားရဲ့နော်မျက်မှောက်တော်လာခွင့်မရဘူးဖရားကြောင့်ပိတ်တယ်ဆိုတာတွေကကျမတို့ရဲ့ကောင်းတဲ့အကြောင်းပြချက်တွေမဟုတ်ပါအဓိကလိုနေတာဝိညာဉ်တော်မီးဖြစ်တယ်ဝိညာဉ်တော်မီးနဲ့နှီးဖို့ရန်အတွက်ကျမတို့မျက်မှောက်တော်တွေချင်ကဲ့ရအောင်နှက်ရှမ်းရအောင်သွားရအောင်ဘယ်နည်းအောင်နှက်ရှမ်းရအောင်သွားဖို့စဉ်းစားဖြစ်ပြီလဲဟာလေလုယာဒီနေ့မှာဘုရားခင်တင့်ကိုခေါ်နေတယ်သူ့ရဲ့မီးနဲ့တင့်ကိုလောင်စေမယ်အဲ့ဒီမီးကိုစားငတ်ရအောင်ဟာလေလုယာ